Hello everyone, my name is Bo Zewin. Today we are going to learn about verbs. Verbs are very important because they help us describe actions and events. Let's explore more about verbs and see how they work in sentences. Hello, my name is Bo Zewin. Today we have a part of speech. Part of speech is a verb. အဲ့တော့ဒီ lesson objectives တွေအနေနဲ့ကတော့ဒီနေ့ verb ဆိုတာဘာလဲပြောမယ်ပြီးတော့အဓိကအနေနဲ့ကတော့ subject verb agreement အကြောင်းတွေ tense တွေအကြောင်းတွေ regular နဲ့ irregular verbs တွေအကြောင်းကိုပြောမယ်ပေါ့နော်အဲ verbs နဲ့ပတ်သက်ပြီးတော့ပြောစရာတွေကတော့အများကြီးပဲဘာလို့လဲဆိုတော့အဲဒီ verbs ကဒီ8 parts of speech တဲ့မှာအရေးအကြီးဆုံးကောင်လို့ပြောလို့ရတယ်ပေါ့နော်ဟုတ်ပြီဘာလို့ရေးကြည့်ရလဲဆိုတော့ sentence နိုင် sentence တိုင်းမှာ complete sentence ဖြစ်ဖို့ဆိုလို့ရှိရင်သူက verb တစ်ခုပါကိုပါရတယ် verb မပါလို့ရှိရင် sentence တစ်ကြောင်ကလုံးဝအတိတ်ပဲမပြည့်စုံနိုင်ပါဘူးပေါ့နော်အဲကြောင့်မလို့ဒီ verbs တွေကအရေးကြီးပါတယ်အဲ့တော့ verbs မှာဆိုလို့ရှိရင်တော့ပြောစရာတွေကတော့အများကြီးပဲပေါ့နော်ဒီခုနကပြောတဲ့ subject verb agreement conjugation အကြောင်းကတော့မပါမဖြစ်ကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့တော့ action verbs တွေပြောကြတော့ stative verbs တွေ state verbs တွေပေါ့နော်အဲ့ဒါတွေအကြောင်းပြောစရာရှိတယ်ပြီးတော့နောက်ထပ် auxiliary verbs တွေနောက်ထပ်ပြောမယ်ဆိုရင်ပေါ့နော် helping verbs တွေအကြောင်းပြောစရာရှိမယ် modal verbs တွေပြီးတော့ phrasal verbs တွေ linking verbs တွေအဲဒါတွေအများကြီးပဲရှိမယ်ပေါ့နော်ပြီး transitive verbs တွေလည်းရှိမယ် intransitive verbs တွေရှိမယ် can လို့လည်းအကောင်နေနဲ့ can't လို့လည်းအကောင်နေနော်ပြီးတော့ verb form တွေရှိမယ်ပေါ့ဗျာ verb 1 verb 2 verb 3 verb 4အကြောင်းတွေပြောစရာရှိမယ်အဲ့တော့ဒီနေရာမှာကျွန်တော်အဓိကအနေနဲ့ကတော့ subject verb agreement အကြောင်းနဲ့tenses tense နေပေါ့နော်ဒီမှာပြအရေးကြီးဆုံးပေါ့ဒါတွေကအချိန်ကာလကိုဖော်ပြတဲ့အခါမှာဘယ်လိုမျိုးမှန်ကန်တဲ့အသုံးကိုသုံးရမလဲပေါ့နော်ဟုတ်ပြီအဲ့ပြီးတော့ regular နဲ့ irregular verbs တွေအကြောင်းပြောမှာဖြစ်ပါတယ်အဲ့ပြီးတော့နောက်ဆုံးအနေနဲ့ construct sentences with correct verb usage ပြောလို့ပဲခုနကမှန်ကန်တဲ့အသုံးတော့အဓိကကတော့ဒါပဲနော်ဒီ8 parts of speech တင်းနေဆိုတာကဒီမှန်ကန်တဲ့အသုံးတွေကိုတုံးတက်သွားအောင်လို့မှန်ကန်ကန်တုံးတက်သွားအောင်လို့เนาะ sentence တွေကိုမှန်ကန်ကန် properly ဖြစ်ဖြစ်ကိုနေနဲ့တိဆောက်တက်သွားအောင်လို့เนาะဟုတ်ပြီ so find this meet Aaron ဒါ Aaron ဆိုပြီးတော့မထွက်လိုက်နေပေါ့เนาะဟိုဟာဒါတခုတည်းအရလို့ပေါ့ meet Aaron Aaron loves to move can you name all the actions of Aaron in the box အဲ့တော့ Aaron ကိုကြည့်ကြည့်အောင်သူဘာတွေလုပ်နေရလဲသူ action တွေကိုပြောကြည့်အောင်အဲ့ဒီကနေစလိုက်ဒါဆိုသူဘာလုပ်နေတယ်ထင်လဲ what is he doing what do you think he is dancing နော် he is dancing ဟုတ်ပြီသူကကျတော့ it's like he isjumping to ခုန်နေလို့ပဲเนาะဟုတ်ပြီ and that's obvious one he's reading and he is thinking and he is taking a selfie ရဟဲ့เนาะဟုတ်ပြီအဲ့တော့ဒါတွေကဘာပဲလဲဆိုရင်ဒါ verb တွေเนาะသူဘာလုပ်နေလဲဆိုတာကိုဖော်ပြတာပေါ့เนาะပြီးအဲ့တော့ညင်သွားကြည့်အောင်အဲ့ verbs တွေဆိုတာဘာတွေလဲ what is a verb verb ဆိုတာဘာလဲဆိုလို့ရှိရင်ဥပမာ verb ကိုရှင်းရမယ်ဆိုလို့ရှိရင်ဒီ verb ကိုရှင်းရမယ်ဆိုရင် sentence တစ်ကြောင်ကို sentence တစ်ကြောင်ပေါ့နော်ဝါကျတစ်ကြောင်ကိုဒီတွန်းလဲလေးလို့ယဉ်ကြည့်လိုက် shopping cart လေး shopping mall ကြီး supermarket တွေမှာပစ္စည်းတွေထည့်ပြီးတော့ counter cashier ဆီကိုတွားပြီးတော့ရှင်းနေတာပေါ့နော်အဲ့တော့ဒီတွန်းလဲလေးစမှုဖြစ်ဖြစ်နေပေါ့နော်အဲသွားဖို့အတွက်ဆိုလို့ရှိရင်ဘာတွေလိုလဲဆိုလို့ရှိရင်ဒီဘိန်းလေးလိုတယ်ဒီဝီလေးလိုတယ်နော်အဲ့တော့အဲ့ဝီလေးတွေကဘာလဲပဲဆိုတော့ verb တွေပဲကျွန်တော်ပြောရရှင်းလားမသိဘူးဘာလို့လဲဆိုတော့ sentence တစ်ကြောင်မှာဆိုလို့ရှိရင်လဲအဲ့ verb တွေကအရေးကြီးဆုံးပဲသူကကိုပြောချင်တဲ့အတိတ်ပဲကိုနားထောင်နေတဲ့လူစီကိုဒီ shopping cart လေးက cashier စီကို smooth ဖြစ်ဖြစ်နဲ့ရောက်သွားအောင်တွန်းရတယ်လို့မျိုးပဲသူကပို့ပေးရပေါ့နော် deliver လုပ်ပေးရအဲအကြောင်းမလို့ဒီ verb တွေကဒီ wheel လေးနဲ့အတူတယ်လို့ပြောချင်တာနော်
သူကအရေးအကြီးဆုံးပဲ तू तू က the most important one in a part of speech အဲ့ဒါကိုပြောချင်လို့မလို့ကျွန်တော်တရားလေးနဲ့ဥပမာပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီကိုသွားကြည့်အောင် examples verbs verbs ဆိုတာဘာလဲ a verb is a word that expresses an action or a state of being that's it ဒါပဲเนาะ verb ဆိုတာက action တစ်ခုခုလုပ်ဆောင်မှုတစ်ခုဒါမှမဟုတ်ရင်ဖြစ်တည်မှုတစ်ခုခုကိုဖော်ပြပေးတာเนาะကျွန်တော် तू อ่ะ sentence တစ်ကြောင်းမှာဘယ်သူကဘာလုပ်တယ်ဘယ်သူကဘာဖြစ်တယ်ဒါကိုဖော်ပြပေးတာပေါ့နော် Check it out with nouns verbs are the primary elements of a sentence or phrase ဒါခုနကကျွန်တော်ပြောတဲ့ the most important one ဆိုတာဒီ primary သူကအရေးကြီးဆုံးပဲပေါ့နော် noun အနေနဲ့ဆိုလို့ရှိရင် noun တစ်လုံးနဲ့ပြောလိုက်တယ်ဆိုလို့ရှိရင်မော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 င်ဆိုရင်ဘာမှမသိမောင်မောင်ပါလေအဲ့လိုမျိုးပေါ့နော်ဟုတ်ပြီ Aaron danced to his favorite music ဟုတ်ပြီဒီမှာဆိုလို့ရှိရင် find the verb verb ကိုရှာကြည့်အောင် and dance dance က verb 2လေးပေါ့နော်ဒီမှာတော့ the verb dance in the sentence above expresses an action of the verb Aaron Aaron ရဲ့ action ကိုဖော်ပြတာဖြစ်ပါတယ်အဲ့တော့ဒါလေး action verb လေးပေါ့နော်အဲ့တော့ဟုတ်ပြီအဲ့တော့ danced အဲ့တော့ပြောမယ်ဆိုရင်ကျွန်တော်နောက်မှဆိုလို့ရှိရင် let subject verb agreement အကြောင်းကိုအသေးစိတ်ပြောပြထားပါတယ်ဒါမှဒီမှာဟာတာလေးတစ်ခုပြောရမယ်ပေါ့နော် I hate English verbs ဆိုတဲ့ဟာတာလေးကြားဖို့လား I hate English verbs နော်အဲ့လေဘယ်လိုလေးလဲဆိုတော့ I dance you dance we dance they dance and he dances အကြော်တော့ဒီသူကြမှာ he ကြမှာဘာလို့ dances ဖြစ်သွားလို့လဲပေါ့နော် is he dancing more than us ဆိုပြီးတော့လေအဲ့ဟာတာလည်းရှိ is he dancing သူကငါ့ဘက်ထပ်ပို့ပြီးတော့ကနေလို့လားသူကပို့ပြီးတော့ကနေလို့ dances ဖြစ်သွားလားပေါ့နော်ဒါကြောင့်မလို့သူအနေနဲ့အဲ English verb တွေကိုမုန်းနေဆိုတဲ့ဟာတာလေးလေနော်ဒါလေးကိုလည်းဒီမှာထိုးပြီးတော့ပြပေးပါမယ် I hate verbs in English I dance you dance he dances why Is he dancing more than me? I don't think so. 645 people dance and he dances. How much is this motherfucker dancing? Happy, I don't get you. I love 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 you. subject verb agreement ဆိုတာ subject ကပြောင်းသွားရဲ့ဆိုရင် verb ကလည်းပြောင်းသွားရဲ့ပေါ့နော် share subject ကအများဆိုလို့ရှိရင်နောက်က verb က s မပါတော့အဲ့လိုမျိုးနော်အဲခုနကပြောသွားတဲ့ဥပမာမှာဆိုလို့ရှိရင် I we you they ဒီကောင်းလေးကအများလေနော် I အများလို့ပဲသတ်မှတ်ရတယ်နော်သူကလည်း I နဲ့ you တို့ကလည်းအများလို့ပဲ grammar မှာသတ်မှတ်ပါတယ် plural ဖြစ်သတ်မှတ်ပါတယ်အဲ့တော့ I we you they အများဆိုတော့တို့က dance နဲ့ပဲတွေ့တယ် dance he ကကျတော့သူအနေဖြစ်သွားတယ်အနေဖြစ်သွားတယ်ဆိုတော့သူက dances ဖြစ်သွားတယ်ပေါ့ဗျာဒါ subject verb agreement အကြောင်းပေါ့နောက်ပြီးနောက်မှလည်းသိစိတ်ပါပါတယ်နောက်တစ်ခုကြည့်ကြအောင် Aaron is a member of the school's dance club Aaron ကအကအသင်းရဲ့အဖွဲ့ဝင်တယောက်ဖြစ်တယ်အဲ့တော့ဒီမှာ let's find the verb is yes the verb is in the sentence a verb expresses the state of being of the subject Aaron Aaron ရဲ့ဘာကိုပေါ်ပြလဲဆိုရင် state of being ဖြစ်တည်မှုအခြေအနေအဲ့ဒါကိုပေါ်ပြတာနော်သူတို့ linking verb တွေလို့လည်းခေါ်တယ်နော် verb to be တွေ verb to be တွေ MSR was ပါတယ်အဲ့ဒါတွေကို linking verb တွေလို့လည်းခေါ်တယ်ဒါပါတော့အာပြောမယ်ဆိုရင်တော့အများကြီးပဲပေါ်ပြ linking verb တွေ auxiliary verbs တွေ modal verbs တွေအများကြီးပဲရှိရ phrasal verbs အများကြီးပဲနော် transitive intransitive ဟုတ်ပြီအဲ့တော့ဒီမှာတော့အဲကျွန်တော်တို့အရေးကြီးရလေးတွေကိုပဲပြောသွားမှာဖြစ်ပါတယ်အဲ့တော့ဒီ is ကAaron ဆိုတဲ့ subject ဘာဖြစ်နေလဲဆိုတာကိုဖော်ပြပေးတယ် state verb လေးဖြစ်ပါတယ်နော်ဟုတ်ပြီ let's go to the next slide verb and time ဟုတ်ပြီ verb တွေကနောက်ထပ်ဘာလုပ်လုပ်တွေလဲဆိုလို့ရှိရင်တို့ကအဲ့လိုမျိုးလှုပ်ဆောင်ချက်တွေဖြစ်တည်မှုတွေဖော်ပြရတယ်ပုံတွေကိုတို့ကဘာတွေကိုလဲဖော်ပြပေးလဲဆိုလို့ရှိရင်အချိန်တွေကိုလဲဖော်ပြပေးပါတယ်နော် using verbs one can identify whether an action occurred in the past is occurring in the present
or will occur in the future or ဒီစကြောင်းမှာနေကိုတွေ့ရဟိုကပါသွားပြီ simple present tense simple past tense simple future tense ပေါ့နော် future tense present tense past tense future tense ရဲ့ပုံစံလေးဒီမှာပါသွားတယ်ဘာလို့ဆိုတော့ဒီမှာ occurred ဆိုလို့ရှိရင်ဖြစ်ပွားခဲ့တာဘယ်မှာဖြစ်ပွားခဲ့ရလဲဆို in the past အတိတ်မှာအဲ့ဒါ past tense is occurring in the present ဒီစုပ်ပန်အချိန်မှာဖြစ်နေတာ is occurring ms plus verb ing အဲအဲ့ဒါကြောင့်ဟိုပါတော့ present မှာဖြစ်နေတဲ့ဟာ present tense လို့တော့ present continuous tense ပေါ့ဗျာဒါကကြတော့ present tense လို့တော့ပြောလို့မရဘူး simple present tense ကကြတော့ occur ပဲ occ you are occur သူကကြတော့verb 1ပေါ့နော် verb 1ပေါ့ဟာပြီး all will occur in the future future မှာဖြစ်မဲ့ဟာလား will plus verb 1နဲ့သုံးတာများတယ်ပေါ့နော် will plus verb 1 future tense အဲ့တော့ verb တွေကိုအသုံးပြုပြီးတော့ဒီဖြစ်ပျက်တစ်ခုဒါမှမဟုတ်လှုပ်ဆောင်မှုတစ်ခုကအတိတ်မှာဖြစ်ခဲ့ရလားပစ္စုပ္ပန်မှာဖြစ်ခဲ့ရလားအနာဂတ်မှာဖြစ်မှာလားအဲ့ဒါကိုဖော်ပြလို့ရပါတယ် verb ရဲ့နောက်တဲ့ function တခုပေါ့နော် verbs express time through these tense forms tense နေနဲ့ဖော်ပြတယ် tense t e n s e tense အပ use in tense about tenses ပေါ့နော် the tense နေနဲ့ပတ်သက်ပြီးသိပြီးတော့အဆင်ပြေပါနဲ့အဲဒါလေးတွေကနားလည်သွားလို့ရှိရင်လွယ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကြည့်ကြည့်အောင် past tenseplayed Aaron played basketball ဒီမှာဆိုလို့ရှိရင် Aaron က basketball ကစားခဲ့တယ်ဒါအတိတ်ကာလပြတယ် verb 2တုံးနေပေါ့နော် present tense Aaron plays basketball Aaron က basketball ကစားတယ်သူအတိတ်ကလည်းကစားခဲ့တာဖြစ်ချင်းဖြစ်မယ်အခုလည်းကစားရတယ်ပေါ့နော်သူရဲ့ဒါသူရဲ့ habit ကိုဖော်ပြတယ်ပေါ့နော်ဟုတ်ပြီနောက်တစ်ခု future tense Aaron will playbasketball အရင်ကတော့မကစားသေးဘူးဒါပေမဲ့အနာဂတ်ကြာလို့ရှိရင်ခဏနေကြာလို့ရှိရင်ဒါမှမဟုတ်ချိန်မတည်ဘူးပေါ့ဗျာအနာဂတ်တစ်ချိန်ကြာလို့ရှိရင်သူကစားလိုက်မယ်ပေါ့နော်ဒီမှာတော့ time အတိကြာရတော့မပေါ့ဟုတ်ပြီအဲ့တော့ဒါကပုံစံလေးတွေ form လေးပြောမယ်ဆိုရင်ဒါ verb 2တုံးနေ simple past tense simple present tense verb 1တုံးနေဒီမှာ subject verb agreement လေးကြည့်ကြည့်အောင် Aaron က plays ပါလို့တော့ဆိုတော့ s လေးထည့်ပေးလိုက်တယ် she subject ကအနေမို့လို့ပေါ့နော်Aaron plays basketball. Future tense. Aaron will play basketball. Web plus verb 1 down ne. ပေါ့နော်။အဲ့ဒါ simple future tense. ဟုတ်ပြီ။ဒီ tense နေမှာဆိုလို့ရှိရင်လည်းကျွန်တော် tense ကိုလည်းဒီမှာအသေးစိတ်ပြောပြသွားဖို့တော့နောက်မှာ slide လေးထည့်ပေးထားပါတယ်။အဲ့တော့ဒီ3ခုလည်းရှိရတော့မဟုတ်ဘူးပေါ့ဗျာ။သူကတစ်ခုချင်းစီကိုသူက4ခုထပ်ခွဲသွားတယ်။4ခုထပ်ခွဲသွားဆိုတော့4 3 12ပေါ့နော်။12 tenses ပေါ့နော် tense စံနှမျိုးရှိပါတယ်အဲစံနှမျိုးအကြောင်းတော့ကိုကျွန်တော်ပြောပြပေးသွားမှာပါဒီထဲမှာဟုတ်ပြီအဲဆိုလို့ရှိရင်ခုနကဒီ subject verb agreement လေးရလာမသိဘူးဒါပေမဲ့နောက်မှာလည်းပါတယ်နော်အဲ she ရဲ့ subject ကအများဖြစ်တယ်ဆိုလို့ရှိရင်တော့ play မှာ s မပါတော့ဘူးပေါ့နော် they play we play လို့ဖြစ်မယ်နော် action verbs တွေအကြောင်းပြောကြည့်အောင် action verbs တွေဆိုတာပါလေAction verbs တွေဆိုတာကan action verb describes what someone or something does. ဒီစုံတယောက်ဒါမှမဟုတ်တစ်ခုခုကလုပ်တဲ့အရာတွေကိုဖော်ပြပေးတာ action verb ပဲ action ဆိုတော့ action ဒါပေမဲ့ဒီမှာ remember that action verbs are not only physical action. physical action တွေပဲ action verb လို့ခေါ်တာမဟုတ်ပါဘူး။ဒါခန္ဓာကိုယ်သုံးပြီးတော့လုပ်ရတဲ့အရာတွေပဲ action verb လို့ခေါ်ရမှာပါဘူး they can also be mental actions စိတ်နဲ့အလုပ်လုပ်တဲ့ဟာတွေကလည်း action verbs တွေအဖြစ်သတ်မှတ်လို့ရပါတယ်ပေါ့နော်ဟုတ်ပြီအဲ့ဒါကြည့်ကြည့်အောင် example sentence လေးပို့ပြီးတော့ရှင်းသွား physical action Aaron read a book ဟောဒါဆိုလို့ရှင်စာအုပ်ကိုဖတ်တယ်ဆိုရင်မျက်လုံးနဲ့ကြည့်ရတယ်စာအုပ်ကိုကန်ရတယ်ဒါ action verb ပေါ့နော် physical action the verb read expresses a physical action done by the subject AaronAaron က Aaron ဆို subject လေးရပါနော်ဒီ subject လေးကကျွန်တော်ရှေ့ပြောခဲ့တဲ့ noun နဲ့ pronounce မှာဆိုလို့ရှိရင်ဒါ Aaron ကဘာဖြစ်မလဲ noun ဖြစ်မယ်ပေါ့နော် noun ဖြစ်မယ်ဒီမှာဆက်ပြီးခွင့်ကြရအောင်ဒီအားလေးက verb and ဒီ a book ကလည်းဘာဖြစ်မလဲ noun ပဲနော်ကျွန်တော်တို့အဲဒါဆိုရင်ဒီမှာ noun ကိုပြန်ပြီးတော့ခွဲလိုက်တဲ့အခါကျလို့ရှိရင်သူ့ရဲ့အင်္ဂလိပ်စာမှာကျတော့သူ့ရဲ့ what order လို့ပဲပြောမလား sentence what order ပေါ့နော် what order ကျတော့grammatically ဆိုလို့ရှိရင် subject verb
object ဆိုပြီးတော့သွားတာဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင် a running a subject reach ကဖပ်အပြင်ပုတ်ကချော object ပေါ့နော်စာအုပ်ကအဖက်ခံရတာ a running ကဖတ်တာဟုတ်ပြီအဲ့တော့ညီမလိုပြောရင်တော့သူအကန်နှုတ်ကတာတို့ဘာတွေပါပါလာတော့မှာနော်ဟုတ်ပြီကရိယာတို့ဘာတို့အဲ့တော့ဒီမှာဆိုလို့ရှိရင် read ဆိုတဲ့ verb ကလေးက physical action ဘာကိုဖော်ပြရလဲဆို Aaron လောက်လိုက်တဲ့ physical action ဖတ်တယ်ဆိုတာလေးကိုဖော်ပြသူက action verb လေးဖြစ်တယ်ပေါ့နော်ဟုတ်ပြီခုနကပြောလို့ပဲ subject verb object ဆိုတာနဲ့ပတ်သက်ပြီးတော့ပြောမယ်သူကအဲတခါလေးကြားလို့ရှိရင် object verb subject လည်းဖြစ်တတ်တယ်အဲ့ဒါဘာတွေပါလာအောင်မလဲဆိုလို့ရှိရင်ဒီ verb ထဲမှာပဲပါတယ် active passive ဆိုပြီးတော့ရှိ active form နဲ့ passive form ဆိုဖတ်တယ်မလဲအဲ့ဒါလေးရှိပါတယ်ဒီသင်ခန်းစာမှာတော့ active passive ကြောင်းတော့မပါပါဘူးကျွန်တော်နောက်ထပ်သင်ခန်းစာတွေမှာအဒီအကြောင်းတွေကိုဒီ verb နဲ့ပတ်သက်ပြီးကျွန်တော်ကြံခဲ့တဲ့အကြောင်းတွေကိုထပ်ပြီးတော့ရှင်းပါမယ်ဒီမှာတော့အရင်ရှင်းသွားမှာလို့ကျွန်တော်အနေနဲ့အရေးကြီးတဲ့အပိုင်းတွေကိုပဲရှင်းထားပါတယ်နော်ဟုတ်ပြီ mental action ကိုကြည့်ကြည့်အောင် mental action Aaron thought of an idea Aaron က idea တစ်ခုတွေးမိတယ်ဒီမှာဆိုလို့ရှိရင်လည်းဒီ thought ဆိုတဲ့ verb ကလေးကပေါ့နော် mental action ကိုဖော်ပြတယ် subject ဘူးအလုပ်တာလဲဆိုတော့ Aaron ကလုပ်တာအဲ့တော့ဒီမှာဆိုလို့ရှိရင်သူစိတ်နဲ့လုပ်လိုက်တာပဲ thought ဒါပေမဲ့သူကလည်းဘာလဲပဲဆိုလို့ရှိရင် action verb ပဲနော်သူက state verb မဟုတ်ပေါ့ဗျာသူ action verb ရှိမယ် state verb လို့လည်းတချို့ကခေါ်ကြတယ် state verb လို့လည်းခေါ်ကြတယ်နောက်ထပ်ခေါ်ကြရင်လည်းရှင်းရှင်းအောင်မပေါ့နော်ထားပါတော့ Aaron ကအတွေ့အကြုံတွေးမိတယ်ဒီမှာဆိုရင်သူကတွေးရတာဖြစ်တဲ့အတွက်သူကလည်း physical action ပဲเนาะသူဖြစ်တည်မှုကိုဖော်ပြတာမဟုတ်ဘူးလှုပ်ဆောင်မှုကိုဖော်ပြတာဖြစ်တယ်เนาะ it is about doing it's not about being ပေါ့เนาะဟုတ်ပြီနောက် slide မှာ examples လေးတွေကြည့်ကြအောင် physical verbs တွေနဲ့ mental verbs တွေပေါ့เนาะစိတ်နဲ့လုပ်တဲ့ကောင်းလေးနဲ့ဒီခန္ဓာကိုယ်နဲ့လုပ်တဲ့ verb တွေဒါမှမဟုတ်သူတို့နှစ်ခုလုံးပါလဲပဲဆိုလို့ရှိရင် action verbs တွေပဲပေါ့เนาะအဲ့တော့ run skip play sing draw walk eat sleep watch wave wave ဆိုလာရမ်းပြတာ mental verbs know realize hope decide believe imagine gasp feel understand recognize ဟုတ်ပြီဒါတွေရပါတယ်လည်းပဲဆိုလို့ရှိရင် mental verb တွေပေါ့နော် mental action verb တွေ okay ဆိုလို့ရှိရင်ဉာဏ်လေးတော့ကြည့်မှာအော်ကျွန်တော်ခဏပြောလဲ linking verbs တွေ linking verbs တွေလာအဲ့တော့ linking verbs ဆိုတာ link ဆိုတာဘာလို့တားလဲဆိုရင် chain ပြီ linking link ဆိုတာ chain ပြီ a linking verb expresses a state of being or relates to the subject to other parts of a sentence အော်ဒီမှာကျွန်တော်ပြောလို့ပဲ relates လုပ်ပြီးလဲဆိုတာ chain ဆက်ဘာနဲ့ chain ဆက်ပြရလဲဆိုတော့ subject ကိုတခြား sentence ရဲ့တခြားအပိုင်းအနေနဲ့ chain ဆက်ပေးတာအလုပ်ကိုလုပ်ပါတယ် linking verbs တွေပြီးတော့သူကဘာကိုလဲလုပ်သေးတယ်လဲဆိုတော့ကျွန်တော်ခုနကပြောလို့ပဲ msr အဲ့ဒါ ड़ी အဲ့အလုပ်ဒီမှာ msr was ဟာ ड़ी အဲ့အိုက်ကောင်တွေကလည်းဘာတွေပဲလဲဆိုရင် state of being တွေဖြစ်တည်မှုကိုဖော်ပြတဲ့ကောင်တွေအဲ့ဒါ ड़ी ကလည်း linking verb တွေပါပဲเนาะအဲ့တော့ဒီမှာပါပါတယ် be verbs လို့ခေါ်မှာเนาะ verb to be လို့လည်းခေါ်တယ်ကျွန်တော်တို့ကတော့ be verbs and sense verbs are considered linking verbs be verbs နဲ့ sense verbs တွေက linking verbs တွေပါပဲအဲ့တော့ sense verbs ဆိုတာပါလဲဆိုတာမသိလို့ရှင်ဟိုနောက်မှာပါပါလိမ့်မယ်နော်မကြည့်ကြည့်အောင် v verbs are the most commonly used linking verbs b verbs တွေက verb to be တွေက msr was were တွေက linking verbs မှာဆိုလို့ရှင်အသုံးအများဆုံးကောင်းလေးဖြစ်ပါတယ် example sentence လေးကြည့်ကြည့်အောင် let's go look at the example sentences Aaron was a basketball team captain in high school. Aaron nga chao ma dong nga di tan tan chao ma dong nga basketball a tin khong song be bo lo captain be ha bi. Aw di ma so lo shin was a verb le ko sa verb ma sa kan no khaw jar lo lai. The verb was expressing a state of being of the subject Aaron. Aaron to subject ye chit ti mu a state of being ko phaw pya was အဲ့အထက်တန်းကျောင်းမှာတော့ငါသူကဒီဘတ်စကတ်ဘောအသင်းရဲ့ခေါင်းဆောင်ဖြစ်ခဲ့တယ်တွေ့ဖြစ်တည်မှုပေါ့ဗျာအဲ့ကြောင့်မလို့သူကဘာလဲပဲဆိုလို့ရှိရင်
state verb လို့လည်းပြောလို့ရလို့ linking verbs ပေါ့နော်ဟုတ်ပြီအဲ့တော့ကြည့်ကြည့်အောင် other be verbs are am is are was were be been and being အဲ့တော့ be ဘတ်တူဗီဒီယိုနောက်ထပ်ဘတ်တူဗီဒီယိုပါတယ်ပဲဆိုလို့ရှိရင် am is are ဒီမှာ are တဲ့ are ဒီ are လေးက am ဟောပါပဲပေါ့နော် to verb to be ပဲချိန်ဆက်ပေးတဲ့အကောင်နေပဲနော် verb to be ဒီအဲ့ကောင်နေကပါလေလည်းပဲဆိုရင်အဲ့ verb to be ဒီကပါလေလည်းပဲလဲဆိုရင် linking verbs တွေဖြစ်ပါတယ်နော်MSR was ว่าจ้ะ MSR อ่ะจ้ะตรุ subject verb agreement เนี่ยปะทะไปย่อตรุมาเลยต้องเนี่ยอะต้องๆนี่ชื่อป่ะเนาะแล้ว was ว่าจ้ะอะเต็มมาต้องเนี่ยป่ะเนาะ MSR อ่ะจ้ะปิสุบปันมาต้องเนี่ยไอ้มา be been being ဒီကောင်เนี่ยจ้ะไอ้ tense นี่to main tense three main types or tenses present past future ไอ้3ခုอ่ะนี่คว่ถั่วตัวได้4ခု4ခုสิคว่ถั่วตัวได้กองนี้มาဆိုလို့ရှင်ကျွန်တော်တို့ဒီ being นี่ being นี่ต้องมาเลยเนาะဟုတ်ပြီအဲ့တော့ sense verb တွေကကျတော့အဲ့လောက်ကြီးတိအဲ့တော့အရေးမကြီးဘူးပေါ့နော် sense verb ဒီတိုင်းမှာဒီမှာကြည့်ကြည့်အောင်အဲသူတို့ရဲ့အဓိပ္ပာယ်ကိုသိရရနော် sense verb တွေအဲ့ဒါပေမဲ့သူတို့မှလည်း rule လေးနည်းငယ်လေးတော့ရှိတာလေးရှိတယ်ဒါပေမဲ့ဒါက exposure ကျွန်တော်အမြဲတမ်းပြောတယ် exposure များလို့အင်္ဂလိပ်စာနဲ့အမြဲတမ်းနေတိုင်းနေတိုင်းထိတွေ့နေမှာဆိုလို့ရှိရင်တော့အဲဒါတွေက rule တွေအနေနဲ့မှတ်ဆရာမလိုပါဘယ်ဟာမဆိုပါတကယ်တော့ grammar rules တွေအကုန်လုံး every grammar rules အရေးမကြီးတော့သူတို့လုံးဝအရင်ကြည့်တော့နော်။ပါများစွာအရင်ကြည့်တော့ဆိုရင်ကျွန်တော်ပြောတဲ့ exposure ဒါပေမဲ့ဒါရဟိုဘယ်လိုပြောမလဲ။တိထားဖို့တော့လိုတယ်ပေါ့နော်။တိထားမယ် rules တွေကိုခြေခံ rules တွေကိုတိထားမယ်။တိထားပြီးရင်အနေတိုင်း exposure လုပ်နေလိုက်ဒါဆိုလို့ရှင်ဒါတွေကကိုယ့်ရဲ့ subconscious mind ကိုစိတ်ဝင်သွားပြီးတော့ဒါတွေကိုတိလို့တိနေမှတော့ကိုယ်အနေနဲ့မတိတော့တဲ့အစင်ကိုရောက်သွားမယ်နော်။ဟုတ်ပြီ။သူ native တွေဆိုလို့ရှင်မတိဘူးပေါ့နော်။native တွေမသိဘူးဆိုတော့ကျွန်တော်တို့ကငယ်လေးတုန်းကမြန်မာစာစပြီးတော့ပြောတတ်တယ်ဗျာမြန်မာစကားစပြီးတော့ပြောတတ်တယ်ပြောတတ်တော့ကျွန်တော်တို့အာကရိယာတွေကတ္တာတွေကံတွေဝိဘတ်တွေအဲ့ဒါကြီးကျွန်တော်တို့သိလို့လားမသိဘူးလေဒီတိုင်းမပြောတတ်ခဲ့ရပဲတချို့ကလေးဆိုမော့နေရပဲဟမ်အဲ့ကျွန်တော်ဘယ်လိုပြောမလဲ grammar ကကျွန်တော်သူ grammar ကိုအခြေခံလေးသိရမယ်မသိရဘူးလို့ကျွန်တော်မပြောလို့အခြေခံလေးသိရမယ်ဒီပြင်နောက်ပိုင်းကျရင် exposure များလို့ကျွန်တော်တို့ own out အလုပ်လုပ်ပုံကကြတော့ဒီဟွာ detail တွေကိုမမှတ်ဘူးကျွန်တော်တို့ own out က detail တွေကိုလိုက်မမှတ်ဘူးသူက pattern တွေကိုပဲမှတ်တာနော် pattern တွေကိုပဲမှတ်တာဆိုတော့ကျွန်တော်တို့အဲ့တော့များများထိတွေ့ရမယ်ပေါ့ဗျာအဲ့ pattern တွေမှတ်မိပေါ့ဆိုလို့ရှိရင် okay အဲ့တော့ကြည့်ကြအောင် a sense verb describes one of the five senses အာယုံ၅ပါးတည်းကအာယုံတစ်ပါးပါးကိုဖော်ပြတဲ့ verb တွေအဲ့ဒီကဘာတွေလို့ခေါ်လဲဆိုတော့sense verb တွေလို့ခေါ်ပါတယ်ဒါတဲ့ meaning တွေရထားရင်တော့အဆင်ပြေပါတယ်နော် sight အမြင်အာရုံ hear အကြားအာရုံ smell အနက် taste အရသာနောက်ပြီးတော့ touch အထိအသွေးပေါ့ဗျာအဲ့တော့ဒီအာရုံ၅ပါးကတစ်ပါးပါးကိုဖော်ပြတဲ့ verb တွေအဲ့ဒါတွေပါလဲပဲဆိုရင် sense verb တွေ other verbs that can be considered as linking verbs are the following linking verbs တွေလို့လဲမှတ်ယူလို့ရတယ်ပေါ့နော်တခြား verb တွေကတော့အောက်ပါတိုင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကြည့်ကြည့်အောင်ဒါ linking verb တွေလည်းဖြစ်တယ်ပေါ့နော် appear appear ဆိုတာပေါ်လာတာတခုပေါ်လာတာပါတယ်ပေါ့နော် become ဆိုတာဖြစ်လာတာ feel stay grow look remain remain ဆိုတာကြံရှိတာဒီပုံစံအတိုင်းဖြစ်နေရတာလို့ပေါ့နော်အဲ့ဒါကို remain taste seem smell sound ten ဟုတ်ပြီဒီမှာကြည့်လို့ရှိရင် Aaron became a professional basketball player. Aaron ကတကယ် professional basketball စာသမားတယောက်ဖြစ်လာခဲ့တယ်။အဲဖြစ်လာခဲ့ရဆိုတာဘာကိုပေါ်ပြရလဲဆိုရင် state of state verb ပါပဲတဲ့သူကအဲ sense verb သူ sense verb ထဲမှာလည်းပါတယ်ပေါ့နော်ဖြစ်လာခဲ့တယ်ဖြစ်လာတာကိုပေါ်ပြတယ်ပေါ့နော်ဟုတ်ပြီအဲ့တော့နောက် slide ကိုတော့ကြည့်အောင်ဒါတိတ်ပြီးတော့ရေးမကြည့်တော့မြန်မြန်လေးတွားလိုက်မယ်ဆိုတော့ regular andirregular verbs regular ဆိုတာဘာလဲဆိုလို့ရှိရင်ပုံမှန်ဖြစ်တာပုံမှန်ဖြစ်တာပေါ့နော် regular ဖြစ်တာပုံမှန်ဖြစ်တာသူက pattern တွေပါတယ်ပုံစံတွေပါတယ်ပုံမှန်ဖြစ်တာမျိုးပေါ့နော်အဲ့လိုမျိုး regular လို့ပြောတယ် irregular irregular ကကျတော့ပုံမှန်မဖြစ်တာပေါ့နော်ပုံမှန်မဖြစ်တဲ့ verb တွေ ਨੇ ပုံမှန် verb တွေပုံမှန် verb တွေဆိုတာကကျတော့ဒီ past tense နေဒီ past participle တွေ verb 1 verb 2 verb 3 verb 4အလိုverb တွေပုံစံပြောင်းသွားတဲ့အခါမှာဆိုလို့ရှိရင်တို့ conjugation ဖြစ်တဲ့အခါမှာဆိုလို့ရှိရင်
verb 2 တွေ verb 3တွေက ed ပဲပေါင်းလိုက်တာ regular verbs form their past and past participle past participle ဆိုတာ verb 3ကိုပြောတာနော် past participle forms by adding ed သူက ed ပေါင်းပြီးတော့ဖြစ်သွားတဲ့ဟာတွေပေါ့နော်အဲ့ဒါတွေကိုပုံမှန်အားဖြင့်ရတော့သူတို့ကဒါတွေကို ed ပေါင်းလိုက်တယ်အဲ့ကြောင့်သူကပုံမှန် verb တွေ regular verb တွေ I watched TV last night ကျွန်တော်မနေ့ညက TV ကြည့်ခဲ့တယ် one of verb 2ဟုတ်ပြီဒီမှာဆိုလို့ရှိရင်သူက ed ပဲပေါင်းထားတယ် regular verb watch watched watched watching ပေါ့နော်ဟုတ်ပြီ ed ပဲပေါင်းမယ်ပေါ့နော် verb 3လည်း ed ပဲနော် I played baseball this morning I played ed ပေါင်းထားတယ်ဒီမနက်က baseball ကစားခဲ့တယ်ပေါ့နော် verb 3ရက်လည်း ed ပဲဘာပိုင်းအကြီးတော့ playing ပေါ့ we studied hard for this test ဒီ summer အတွက်ကျွန်တော်တို့ကြိုးကြိုးစားစားလေ့လာခဲ့တယ်။ဟောဒီမှာဆိုလို့ရှိရင် why while i ပြောင်းပြီးတော့ ed ပေါင်းထားတာပေါ့နော်။ noun နေမှာဆိုလို့ရှိရင်လည်းအများကြီးပြောင်းလို့ရှိရင် why နဲ့ဆုံးနေဆိုရင် why ကို i ပြောင်း es ပေါင်းဆိုပြီးရရှိတာပေါ့နော်။ဒီမှာလည်း study နောက်တစ်ခုကြည့်ကြည့်အောင် enjoyed ဟောဒီမှာကျတော့တွေ့လား why why တော့ဆုံးနေ i enjoyed the new film ကျွန်တော်စကားသစ်ကိုကြိုက်တယ်။ဒါပေမဲ့ဒီမှာကျတော့why နဲ့တော့ဆုံးတယ်သူ့ကိုဘာလို့အိုင်ပြောင်းအိုင်မပြောင်းတာလဲလို့မေးစရာရှိတယ်ဘာလို့လဲဆိုတော့သူ့ရဲ့ရှေ့ကစကလုံးကိုကြည့်လိုက်မယ်ပေါ့နော်ရှေ့ရဲ့လက်ချာလေးကိုကြည့်လိုက်မယ်ရှေ့ရဲ့ a i o u ဖြစ်နေတရဖြစ်နေတနည်းအားဖြင့်ပြောရရင်တရဖြစ်နေအဲ့တော့တရဖြစ်နေဆိုလို့ရှိရင် why ကိုအိုင်ပြောင်းစရာမလိုဘူး why ကိုဒီတိုင်းပဲထားပြီး ed လေးပဲပေါင်းရတယ်ပေါ့နော် i enjoyed the new film ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကြည့်အောင် my brother climbed the cliff wall cliff ဆိုကျောက်ဆောင်ပြောတာနော်ကျောက်ဆောင်နိုင်ရန်ကငါတည်ပြီးတော့တွေ့တက်ခဲ့တယ်ပေါ့နော်ကျွန်တော်အကူကအာကျောက်ဆောင်နိုင်ရန်ကိုတွေ့တက်ခဲ့တယ်အဲ့မှာ climbed climb ဆိုလို့ရှိရင် b လေးက silent တန်ဖြစ်တယ်နော် climb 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 but ဆိုပြီးတော့အသံမထွက်နေပေါ့နော်အဲ့ဆိုမှာသွားပြီ climb ဆိုရင် climb အဲ့လိုကြီးမထွက်ပါဘူး climb ပဲနော် climb အဲ့တော့ climbed ပေါ့နော်ဖြစ်သွားမယ်ဒီမှာတော့ထားတဲ့အနေနဲ့စုံသွားမယ်ပေါ့နော် ed ပေါင်းထားလို့မလို့ဒါ verb 2 verb 3ကလည်း climbed ဘာပိုင်းအကြီး climbing ပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခု the lamb jumped over the fence the lamb lamb ဆိုတာတိုးပြောတာနော် lamb တိုးပေါက်လေးပြော the lamb jumped ခုံကြော်ခဲ့တယ်ခုံခဲ့တယ် jump over ဆိုတာဒီမှာကျွန်တော် phrasal verb ပေါ့နော်ကြော်ပြီးတော့ခုံခဲ့တယ်ဘယ်ပေါ်ကိုကြော်ပြီးတော့ခုံခဲ့လဲဆိုတော့ the fence ချန်စီယိုအာကြော်ခဲ့တယ်ပေါ့နော်ခုံကြော်ခဲ့တယ်အဲကျတော့ဒီမှာဆိုလို့ရှိရင်လဲ jumped ed ပေါင်းထားတယ် verb 2 verb 3ကလဲ jumped verb ing jumping ပေါ့နော်အာသူက regular verb ed ပဲပေါင်းထားလို့နော်တိတ်ပြီးတော့ပြောင်းလဲမှုရှိဘူးဒီမှာ pattern တစ်ခုနဲ့သွားတယ်ပုံစံတစ်ခုနဲ့သွားတယ်ဒါဆိုလို့ရှိရင် regular verb they cooked an amazing meal they cooked ed ပေါင်းထားတယ် verb 3ကလည်း ed ပဲverb ing cooking ပေါ့နော်ဒီ cook မှာနောက်ထပ်အတိတ်ပဲတစ်ခုရှိတာတော်တော်များများမှားရကြတာပေါ့နော် cook ကကျတော့ cook cook မှာအတိတ်ပဲနှစ်မျိုးရှိတယ် verb meaning ဆိုလို့ရှိရင် verb အတိတ်ပဲနဲ့ပြောမယ်ဆိုလို့ရှိရင်ကျတော့သူကချက်ပြုတ်တာ noun အတိတ်ပဲဆိုလို့ရှိရင်သူက support မှုဖြစ်သွားတယ်နော် support မှုချက်ပြုတ်တဲ့တူပေါ့နော်ချက်ပြုတ်တဲ့တူကို cook car ဆိုပြီးမှားရကြတယ်ဒါကြတော့ cook car ကကျတော့ဟိုဟာပေါ့နော်အာထမင်းပေါင်းအိုးကိုပြောချင်တာထမင်းချက်တဲ့ဟာထမင်းပေါင်းအိုးကိုပြောချင်တာနော်ခေါက်ခါချက်တဲ့လူမဟုတ်ပါဘူးဒါတော့အဲတိုက်ဆိုင်လို့ပေါ့နော် they cooked an amazing meal တို့ရန်ကောင်းတဲ့အာဟင်းပွဲကိုချက်ခဲ့တယ်ပေါ့နော်ဟုတ်ပြီအဲ့တော့ irregular verbs တွေကိုကြည့်ကြည့်အောင်တို့ကတော့ irregular verbs do not follow the normal patterns for tense and past participle တို့က tense နေပါတယ်လေပြောပြီအတိတ်တွေပြစ်စုံပန်းတွေအနာဂတ်တွေ ਨੇ ပြောပြီဆိုလို့ရှိရင်တို့မှာ conjugation ဖြစ်သွားတဲ့အပိုင်းတွေရှိတယ် verb 1 verb 2 verb 3 verb 4ဆိုပြီးပုံစံတွေပြောင်းလဲရတာတွေရှိတယ်အဲ့လိုပြောင်းလဲတဲ့အခါမှာလို့တို့ကပုံမှန် pattern ပုံမှန်ပုံစံကိုမလိုက်နာကြတဲ့ကောင်းနေအဲ့တော့တို့ကပုံမှန်မဟုတ်တဲ့ကောင်းနေပေါ့ irregular verbs တွေကြည့်ကြအောင် we ate the pizza quickly တို့ pizza ကိုမြန်မြန်လေးစားခဲ့တယ်ဟောဒီမှာဆိုလို့ရှိရင် eat ate eaten eating ဆိုပြီးတော့သူ့ရဲ့ conjugation အဟိုဘာပုံစံပြောင်းလဲ verb 1 verb 2 verb 3 verb 4လေးอ่ะအဲ့လိုမျိုးလေးရှိရယ်ဘောနော eat ate eaten eat and eaten past participle verb 3
eating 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 verb 4 ပေါ့နော်ဒီမှာ verb 2 လေးကဘာဖြစ်သွားလဲဆိုရင် h ဖြစ်သွားတယ်သူရဲ့ verb 1ပုံစံကကျတော့ဘာလဲဆိုရင် eat ပေါ့နော်အဲကျတော့သူကပုံမှန်မရှိဘူး verb 1ကျတော့ eat verb 2ကျတော့ ate verb 3ကျတော့ eaten အဲ့လိုဖြစ်သွားဆိုတော့သူက irregular verb ဖြစ်တယ် I drank some cola Coca-Cola ပေါ့နော် cola တောက်ခဲ့တယ် cola နည်းနည်းတောက်ခဲ့တယ်အဲကျတော့ drunk မှာဆိုလို့ရှိရင်သူက verb 2drink ကနေလာတာ drink drink ကနေလာတာအဲ့တော့ verb 2က drink drunk verb 3ကကျတော့ drunk u ဖြစ်သွားတယ် a လေးကနေ u ဖြစ်သွားတယ် drunk drunk verb 5ကကျတော့ drinking ပေါ့နော် drink drinking ဟုတ်ပြီအဲ့တော့ဒါ irregular verb တွေပဲ they slept in the tree house ဆိုတာကျတော့ဒီတစ်ပင်ပေါ်မှာကလေးတွေတက်ပြီးတော့ဆော့တဲ့အပင်ပေါ်မှာအိမ်လေးတွေစောက်ပြီးတော့နေတဲ့ဟာလေးတွေပြောနော်အင်္ဂလိပ်ကားတွေပါတယ်မှာပါတတ်တယ်နော်ဟုတ်ပြီအဲ့တော့သူတို့ဒီတစ်ပင်ပေါ်ကအိမ်မှာအိတ်ခဲ့တယ်အဲကြောင့် sleep ကလည်း irregular verb ပဲသူရဲ့ verb 1က sleep asanli ပြီး sleep verb 2က asanli ပြီး slept ဖြစ်သွားတယ်နော် verb 3ကလည်း slept ပဲ asanli ပြီး slept verb 5ကကျတော့ sleeping ပေါ့နော်အဲ့တော့နောက်တစ်ခုတော့ကျင်းပြန် she got a watch at christmas မှာသူနိုင်တလုံးလက်ဆောင်ရခဲ့ပေါ့ဗျအဲ့တော့ဒီမှာဆိုလို့ရှိရင် got ကလည်းပဲလာလဲဆို got ဆိုတော့ verb 1ကနေလာတာအဲသူလဲ irregular verb ပဲ got got getting ဆိုပြီးတော့လဲရှိတယ်လို့ verb 3လေးက gotten ဆိုပြီးတော့နောက်တစ်ခုရှိရယ်သူကကျတော့ gotten ဆိုလေးလို့ပေါ့နော် gotten gotten ဆိုလေးလဲရှိတယ်ဟမ်ဟုတ်ပြီ got လဲရပါတယ် got got လဲရတယ်ဟုတ်ပြီအဲတော့နောက်တစ်ခုသူကကြောင်း she swam in the ocean သဘောတရားလဲမှာကူးခဲ့တယ်စနကမင်းသားလားတော့မသိဘူးပေါ့နော်ဟုတ်ပြီအဲ့တော့ swim ကဘယ်ကလာလဲဆိုတော့ swim ကနေလာတာ swim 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 swimming ဆိုပြီးတော့ရှိရပေါ့နော်အဲသူလဲ drink လို့ပဲ a ကနေ verb 3မှာကျတော့ a ကနေပြီးတော့ u ကိုပြောင်းသွားတယ်ပေါ့နော် verb 3မှာ a ကနေ u ပြောင်းသွားတယ် swum ဆိုပြီးတော့ဖြစ်သွားတယ်အခုကတော့ verb 2ပေါ့နော် he swam in the ocean ဟုတ်ပြီနောက်တစ်ချောင်းသွားကြည့်မယ် the child dug a hole dug ဘယ်ကလာလဲဆိုတော့ dig ဆိုတဲ့ verb 1နေလာတာ dig dugDuck digging ပေါ့နော် dig ဆိုတာတူးတာ dig dig တူးသည် dug duck တူးခဲ့သည် dug duck တူးပြီး digging တူးနေသည်ပေါ့ dig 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 တော့ဖြစ်သွားတယ်ဘာလို့ဆိုတော့သူ့ရှင်မှာအာ ai ကိုယူတရာရှိလို့မလို့ ing ပြောင်းတဲ့အခါမှာ g ရနှလုံးဖြစ်သွားတယ်နော်အဲ့ဒါလေးလေ i rule လေးလည်းရှိရပေါ့နော်ရှေ့ ing verb ing ပြောင်းတဲ့အခါမှာဆိုလို့ရှိရင်ရှေ့မှာ ai ကိုယူတရာရှိရဆိုလို့ရှိရင်အာနောက်ဆုံးစကားလုံးကိုနှလုံးထပ်ပြီးရေးပေးရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါက verb 2လေးပေါ့နော် the child dug a hole ဒါ irregular verb ဖြစ်နောက်ဆုံးတစ်ကြောင် the dog hit the bone in the garden ခွေးကတဲ့အဲ့ဒီပန်းကြံထဲမှာအရိုးကိုဖွက်ထားခဲ့တယ် verb 2 hit verb 1ပါလဲဆိုတော့ hide h i d e hide verb 2 hit verb 3 verb 3လဲ hit ပဲဒါပေမဲ့သူက verb 3က hidden ဆိုတာလည်းရှိတယ် h i d e n hidden ဆိုတဲ့ဟာလေးလည်းရှိတယ်ပေါ့နော်အားလေးလည်းသုံးကြတယ်နောက်ခုရှိရပေါ့နော်ခုနကအာ got လို့မျိုးပဲအာ get got getting ရှိတယ်လို့ get got gotten getting ဆိုတာရှိတယ်လို့မျိုးပဲ hide မှာလဲ hide hit hit hiding ဆိုပြီးရှိတယ်လို့မျိုး hide hit hidden hiding ဆိုပြီးရလဲရှိရပေါ့နော်အဲ့လိုမျိုးလေးရှိဒါလေးရဟုတ်ပြီအဲ့တော့ the dog hit the bone in the garden ခွေးကပန်းခြံထဲမှာအရိုးကိုသိမ်းထားခဲ့တယ်ပေါ့နော်အဲ့လိုအတိပဲလေဖြစ်ပါတယ်အဲ့တော့ဒီကောင်တွေကပုံစံတွေကအာသူတို့ထင်တယ်လို့ဖြစ်နေတာပေါ့နော်အာသူတို့သွားခြင်းလို့ပုံစံမျိုးတွေသွားနေတာဖြစ်တယ်အဲ့ဒါသူတို့ကိုပုံမှန်မဟုတ်တဲ့ကောင်တွေဆိုပြီးတော့ irregular verbs ဆိုပြီးတော့ဒီ grammar မှာခေါ်ပါတယ်ဆိုတော့ irregular verbs တွေကိုကျွန်တော်တို့အာလေ့ကျင့်ခန်းလေးလုပ်ကြည့်အောင်အဲ့တော့ဒီမှာတော့ရေးထားတာကတော့Irregular verbs are verbs that do not follow the regular pattern. Regular pattern ကိုမလိုက်နိုင်တဲ့ကောင်းနေ of adding ed to form the past tense. Past tense ဖြစ်ပေါ်တာဆိုလို့ရှိရင် ed ပေါင်းတဲ့ formula ပေါ့နော်အဲ့ဒါကိုသူတို့ကမလိုက်နိုင်တဲ့ကောင်းနေဖြစ်ပါတယ် They have their own unique form for the past tense. Past tense ဆိုရင်သူတို့မှာသူတို့ရဲ့ကိုယ်ပိုင်ထူးခြားတဲ့ပုံစံတွေရှိပါတယ် Can you select the correct irregular verbs in the following sentences irregular verb တွေကိုမှန်ကန်တဲ့ဟာတွေပေါ့နော်မှန်ကန်တဲ့ irregular verb တွေကိုကျွန်တော်တို့ရေးကြည့်မယ်ဟုတ်ပြီ the boy blank at the table what would it be
might it be? Sat the wine sat at the table. Sit it them alone, no? Sat it them alone, I say, no? Sat. Sat sit my son. Sat sit sat sat sitting so be a she had, no? Hobby. Ella blank under the bed. Pop simile. Verb 2 ကိုရွေးပါ verb 2 past tense ကိုရွေးပေးရမှာဖြစ်ပါတယ် hit ရဲ့ past tense hit ella hit under the bed hide hit hit hiding hiding ဆိုလို့ရှိရင်ကျွန်တော်တို့က hiding တော့ဖြစ်သွားရယ်ပေါ့နော် hiding ဘာလို့ဖြစ်သွားလဲဆို e လေးပြုတ်သွားတာ hide အဲ့မှာ e လေးနဲ့ဆုံးနေဆိုလို့ရှိရင်လည်း ing မှာဆိုလို့ရှိရင် i rule လေးလည်းရှိပါတယ် e လေးနဲ့ဆုံးတတ်တယ်ဆိုရင်အဲ့ e လေးကိုဖြုတ်ပေးရတဲ့ rule လေးလည်းရှိတယ်ပေါ့နော်ဟုတ်ပြီအဲ့တော့အလောက်ကြီးထီတော့ကျွန်တော်မပြောတော့ပါဘူးအလောက်ကတော့သိမယ်တင်နေ Ella hit under the bed Miss Smith blank me a joke What is the past tense of tell အဲ့လိုစဉ်းစားလိုက်ရင်ရှင်းတယ် verb 1ကိုစဉ်းစားလိုက်ပေါ့နော်အဲ့ဆိုရင်တော့ told ဆိုရင်တော့မှန်ပါတယ် Miss Smith told me a joke Okay now တကြောင်Can you blank the puppy, please? Hold, hold it, head it. Verb one, ba le soin hold bonum. Alors, can you blank the puppy, please? Di ma correct verb form yue bia me. Verb one la, verb two la, verb three la. Yes, it's verb one. Verb one wo yue bia me. Hold bonum. Can you hold the puppy, please? Hold it to head it to our machine account in that you like that you know the x and to a hold held held holding machine hello now the job my man blank her friend verb one was in that light and verb two tear me rang my man rang her friend and your verb three of our resolution ing rang ပေါ့နော်ဒီ a လေးက u လေးပြောင်းသွားတယ်နော်ဒါတော့ verb 2 my man rang her friend jane blank a big rainbow verb 2 saw jane saw a big rainbow she saw seeing daddy blank he loves me Verb 2. Find the verb 2 of say. Say a verb 2 shaba. Said, yes. Daddy said he loves me. Ellie blank the bed. Verb 2. Made. Make, made, made, making. Made. Ellie made the bed. Okay, that's what in general. ဒီ regular နဲ့ irregular verbs တွေကိုလောက်ဆိုရင်ရှင်းပြီလို့ထင်ပါတယ်အဲ့တော့အဓိကကတော့ regular နဲ့ irregular verbs တွေကိုကိုယ်အနေနဲ့ကျွမ်းကျင်နေဆိုလို့ရှိရင်เนาะကျွန်တော်အမြဲတမ်းပြောလိုမျိုးပဲဒီအင်္ဂလိပ်စာနဲ့များများထိတွေ့ပါများများပထမပိုင်းမှာတော့ကြက်ရင်လည်းကြက်ပေါ့ဗျာဒါ by heart ကြက်မှန်လည်းကြက်ရတယ် verb တွေ verb 1 verb 2 verb 3 verb 4တွေကိုအဲ့လိုများများရထားရင်เนาะဒီ regular နဲ့ irregular verb တွေကမခတ်တော့ပါဘူးဆိုတော့ subject verb agreement agreement ဆိုတော့တဘောတူညီမှုပေါ့နော် subject နဲ့ verb နဲ့ကြားထဲမှာကျွန်တော်တို့တဘောတူညီမှုလေးတွေယူလေအကြောင်းပေါ့ညှိတာပေါ့ဗျာ subject နဲ့ verb ကိုညှိတာပေါ့နော်အဲဒီ agreement ကကျွန်တော်ဒီ contract တွေဘာတွေညမှာလဲတုံးတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာတော့ subject verb agreement ဆိုတာကဘာလဲဆိုတော့အဲ့တော့ subject ကအနေဖြစ်တယ်ဆိုလို့ရှိရင်ပေါ့နော်သူကဖတ်မှာဘာလဲပြောင်းလဲသွားမလဲဆိုတာကိုကြည့်ကြည့်အောင် Mimi walks to school Mimi ကကျောင်းကိုလမ်းလျှောက်သွားတယ်ဟောဒီမှာဆိုလို့ရှိရင် singular ကို s ဒါမှမဟုတ်ရင် es ပေါင်းထည့်ရပါတယ်တဲ့သူက subject ရှေ့က noun ကပေါ့နော်အဲဟောဖြစ်တယ်ဆိုလို့ရှိရင်အနေကင် singular ဖြစ်တယ်ဆိုလို့ရှိရင် verb မှာ s ပေါင်းထည့်ရပါတယ်နော်အဲကျွန်တော်တို့ငယ်လေးတုန်းကမှတ်တဲ့ဒီလေးတခုတော့ရှိတယ်အဲ့ဒါကတော့နောက်ဘလို့မှတ်လိုက်တော့ဆိုလို့ရှင် verb တွေဆိုလို့ရှင် SES ပေါင်းနေဆိုလို့ရှင်ကျွန်တော်တို့ကအများကြီးဖြစ်သွားတာဟုတ်နော်
pluralize လုပ်မယ် verb တွေကို pluralize လုပ်မယ် plural ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ SES generally ပေါင်းထည့်ရတယ်အဲ့တော့ရှေ့ကမှတ်မယ်ဆိုရင်ရှေ့က noun ကပေါ့နော် subject ပေါ့နော် subject ကအများပေါ့အနည်းဆိုလို့ရှိရင် verb ကကျွန်တော်ဘာဘယ်လိုမှတ်လိုက်လဲဆိုရင်အများလို့မှတ်လိုက်တယ်ဒါပေမဲ့တကယ်တော့ verb ကအနည်းလို့အမှန်နော် verb ရဲ့အနည်းပုံစံပါလဲဆိုလို့ရှိရင် SES ပေါင်းထားတာ verb ရဲ့အနည်းပုံစံပေါ့နော်အဲ့တော့ရှေ့ကအနည်းဆိုရင်နောက်ကလည်းအနည်းအဲ့လိုသင်တဲ့လူတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်မှတ်တဲ့နေရာကျွန်တော်အဲ့နေနဲ့အလုံးမဖြစ်ဘူးပေါ့နော်ကျွန်တော်အုံနောက်ကကျွန်တော်ဘယ်လိုပြောင်းပြန်မှတ်တယ်ရှေ့က subject ကအနည်းဆိုလို့ရှိရင်နောက်က verb ကအများဆိုတော့ကျွန်တော်တို့ဘာထည့်အောင်ဆိုတော့ SES ထည့်ကျွန်တော်အဲ့လိုပဲမှတ်လိုက်တယ်ပေါ့နော်အဲ့တော့ကိုကြိုက်တဲ့နေနဲ့ကိုသူကလှုပ်ဖြစ်တဲ့နေနဲ့မှတ်လို့ရပါတယ် subject အနည်းဆိုရင်နောက်က verb ကလည်းအနည်းအဲ့လိုမှတ်လို့ရလို့ subject ကအနည်းဆိုရင်နောက်က verb ကလည်းနောက်က verb ကအများပေါ့နော်အဲ့လိုလည်းမှတ်လို့ရတယ်ဒါကတော့ကိုအဓိကကတော့အလုပ်ဖြစ်ဖို့အရေးကြီးနော်မှတ်မိဖို့အရေးကြီးတယ်အဲ့တော့ဒီမှာအဓိကမှတ်မိရမှတ်ကမှာက singular ရှေ့က subject ကအနည်းဖြစ်နေဆိုလို့ရှင်နောက်က verb မှာ SES ပေါင်းထည့်ပေးရပါတယ်ဒါသူတို့ဂျားတဲ့ကဒီ subject နဲ့ဖပြကြတဲ့ agreement ပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခုကြည့်ကြည့်မယ် subject noun ကတော့ plural ဖြစ်တယ်ဆိုလို့ရှိရင် plural ဖြစ်တယ်ဆိုကျွန်တော်တို့ဘာလုပ်ရလဲအဲ့တော့ဒီမှာကြည့်ကြည့်အောင် the kids walk to school ဒီမှာ kids ကအများနှစ်ယောက်ဖြစ်သွားပြီသူက plural ဆိုတော့သူကနှစ်ယောက်ဖြစ်သွားပြီပေါ့နော်ဟုတ်ပြီအဲ့တော့သူကနှစ်ယောက်ဖြစ်သွားရဲ့ဆိုလို့ရှိရင်အများဖြစ်သွားရဲ့ဆိုလို့ရှိရင် subject ကnoun ကအများဖြစ်သွားရဲ့ဆိုလို့ရှင် verb မှာ sd est မထည့်ရတော့ပါဘူး do not add an s တဲ့နော်ဟုတ်ပြီအဲ့တော့ကျွန်တော်အမှတ်တဲ့နေ့တိုင်းလိုက်မှတ်မယ်ဆိုလို့ရှင်เนาะ subject အများဆိုရင် verb အနည်းအဲ့လိုဖြစ်သွားတယ်နော်ကျွန်တော်ကပြောင်းပြန်ပေါ့နော် subject ကအများဆိုရင် verb ကအနည်း subject ကအနည်းဆိုလို့ရှင် verb ကအများဒါပဲနော်ကျွန်တော်မှတ်တဲ့နေ့ဖြစ်ပါတယ်ဟုတ်ပြီအဲ့တော့နောက်တစ်ခုကြည့်ကြအောင် subject က compound ဖြစ်နေ compound ဖြစ်နေဆိုတာကသူတို့ကအဲ compound noun ဒီနှစ်ခုကိုပေါ့နော်ပေါင်းထားတာ and လေးနဲ့ဆက်သွယ်ပေးထားတာ conjunction လေးနဲ့ are လေးနဲ့ဆက်သွယ်ပေးထားတယ်ဆိုလို့ရှိရင်လေသူတို့က plural ဖြစ်ပါတယ်နော်အဲလို and နဲ့ပေါင်းတဲ့ subject တွေပေါ့နော် and နဲ့ပေါင်းထားတာတွေ plural ဆိုလို့ရှိရင်လေကျွန်တော်တို့က do not add an s ဘာလို့လဲဆိုတော့သူက subject က plural ဖြစ်သွားလို့မလို့နော်ဒီမှာ compound နေပါလေရေးထားလို့မလို့နော်တူကတကယ်တော့ plural ပဲအဲ့တော့ဒီမှာတော့အဲ grammatically ဆရာတော်တော်များများသင်ကြတာကျတော့ဒီမှာလဲအဲကျွန်တော် slide ပြင်ထားတာကျတော့ဒီမှာအဲ subject singular verb singular ဆိုပြီးတော့ဒီလိုမျိုးရေးထားပဲမဲ့အဲကျွန်တော်အနေနဲ့မှတ်တဲ့နည်းရကျတော့ subject singular ဆိုရင် verb က plural အဲ့လိုမှတ်တာဖြစ်ပါတယ်နော်တကယ်တော့ grammatically ပြောမယ်ဆိုရင်တော့ကျွန်တော်မှတ်တဲ့နေရာကတော့မားတော့မားတယ်ဒါပေမဲ့ anyway it works for me so အဲ့တော့ကိုကြိုက်တဲ့နေနဲ့မှတ်ပါအဲတကယ်မှတ်မှာတော့ subject က plural ဆိုရင် verb ကလည်း plural ပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခုကြည့်ကြည့်အောင် what is subject verb agreement ဒါတော့ကျွန်တော်ရှင်းပြသွားပြီဒီမှာတော့စာလေးနဲ့ဖတ်ပြီးတော့ကြည့်ကြပါဘောနော်Subject verb agreement is when both the subject and the verb are both singular or plural in a correct sentence. မှန်ကန်တဲ့စကြောင်းတစ်ကြောင်းမှာတဲ့ဒီနှစ်ခုလုံး subject က verb က singular တွေဖြစ်နေမယ် plural တွေဖြစ်နေတယ်။အဲအဲ့ဒါဆိုလို့ရှိရင်အဲ့ဒါ subject verb agreement လို့ခေါ်ပါတယ်။နော်။အဲတော့ကိုကြိုက်တဲ့နည်းနဲ့မှတ်လို့ရပါတယ်။ကျွန်တော်ခုနပြောလို့ပဲ subject ကအနည်းဆိုရင် verb ကလည်းအနည်းsubject ကအများဆိုရင် verb ကလည်းအများအဲ့လိုမှတ်လို့ရတယ်လို့ subject ကအနည်းဆိုရင် verb ကအများကျွန်တော်မှတ်တဲ့နေပေါ့နော်အာ subject ကအများဆိုရင် verb ကအနည်းအဲ့လိုမှတ်လို့လည်းရပါတယ်နော်အာတကယ်တော့အတိကသိရမယ့်ဟာကတော့ subject အနည်းဖြစ်တယ်ဆိုလို့ရှိရင် verb မှာ SES ပေါင်းနေ subject ကအများဖြစ်တယ်ဆိုလို့ရှိရင်တော့ verb မှာ SES မပေါင်းဘူးအတိကအဲ့ဒါကိုသိရမှာပေါ့နော်Okay, let's practice. Okay. အဲ့တော့ rubricer တဲ့ rubricer ဆိုတာဘာတွေလဲပေါ့နော် rubricer ဆိုတော့တို့က rule တွေကိုချိုးဖောက်တဲ့ကောင်းနေနော်တို့ကျွန်တော်တို့လူလောကမှာပဲစီးမြင်းတွေကိုချိုးဖောက်တဲ့ကောင်းနေရှိရမှာပေါ့နော်အ
ဒီ grammar မှာလည်းစီမင်းချိုးဖောက်တဲ့ကောင်တွေရှိပါတယ်ဒါပေမဲ့လူလောကမှာစီမင်းတွေကိုချိုးဖောက်တဲ့ကောင်တွေကတော့ထောင်ထဲကိုသွားပြီးတော့ grammar လောကမှာကျတော့ဒီစီမင်းတွေကိုချိုးဖောက်တဲ့ကောင်တွေကကျတော့ grammar မှာတကယ်ဆရာကြီးတွေပဲဒီကောင်တွေကိုမရရင်တိုင်ပတ်သွားနိုင်တယ်ဒါလေးကိုထူးလေ့လာရတယ်ပေါ့နော်အဲ့လိုလေးတော့ရှိတယ် exception လေးတွေအချွင်းချက်လေးတွေပေါ့နော်အဲ့လေးရှိတယ်အဲ့တော့ singular I and you အဲ့တော့ကျွန်တော်အမြဲတမ်းကျွန်တော်ရဲ့တပည့်တွေကိုသင်ပေးတဲ့ဟာလေးတစ်ခုရှိပါတယ်အာဘာလဲဆိုတော့အမှတ်တဲ့နီးပေါ့နော် a singular plural တွေမှတ်တဲ့နီးပါလဲဆိုတော့ I we you they များဒါပဲ I we you they များဒါကိုပဲမှတ်ထားလိုက်တော့ I we you they ကအများပဲနော်ဒါပေမဲ့အဲ့ဒီမှာ I နဲ့ you နဲ့ကဘာလဲပဲဆိုလို့ရှိရင် logically ရတော့သူတို့ကဘာလဲဆိုလို့ရှိရင်နော်အနေကိန်းနေနော်တို့အနေကိန်းနေပဲ singular တွေဖြစ်တယ်ဒါပေမဲ့သူတို့ကိုအများကိန်းနေနဲ့ကျွန်တော်တို့ကမှတ်ယူရပါတယ်နော်အဲ့တော့ I go to sleep I go to sleep I ကတယောက်တည်းကျွန်တော်ဆိုတယောက်တည်းတယောက်တည်းဆိုတော့ singular သို့တော့သူကဘာမလုပ်အောင်ဆိုတော့သူက rule ကို break လိုက်တယ်သူ singular ဆိုရင်မဲ့ verb မှာကျွန်တော်တို့ SES မပေါင်းတော့ဘူးဒီတိုင်းမှာထားရတယ်သူကဘာလုပ်ကိုလုပ်သွားလဲဆိုလို့ရှိရင် plural လုပ်ကိုလုပ်သွားတယ်ပေါ့နော် I we you they အများအဲ့လိုပဲကြက်ထားလိုက်နော်ဟုတ်ပြီအဲ့ဆိုတော့ရှင်းတယ်နောက်တစ်ခု you go to sleep you goes to sleep ဒါဆိုတော့မှာပြီနော်အဲ you go to sleep မှန်လိမ့်မယ်အဲ့တော့ဒီမှာ subject verb agreement ကျတော့ပြောင်းပြန်ဖြစ်သွားတယ်ပေါ့ဗျာသူတို့ i နဲ့ u နဲ့မှာကျတော့နော်ဒါလေးကချွင်းချက်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ practice လုပ်ကြည့်အောင်ခုမှ practice ကလာမှာနော်အဲ့တော့ဒါလေးရလွယ်လွယ်လေးပါ is easy peasy lemon squeezy let's get started okay question 1 the girl loves question 2 she jumps yes okay they smile they ဆိုတော့အများဖြစ်သွားတယ်အများဖြစ်သွားရဲ့ဆိုရင် verb မှာ SES မပါတော့အဲ့လိုမှတ်တာတော့အရှင်းဆုံးပဲပေါ့နော်အာအ ਨੇ ဖြစ်တယ်ဆိုလို့ရှင် verb မှာ SES ပါတယ်အများဖြစ်တယ်ဆိုလို့ရှင် verb မှာ SES မပါဘူးဒါတော့အမှန်ကန်ဆုံးပဲနော်အဲ့တော့ question 2 the dog sits okay တို့ကကျွန်တော် dog တကောင်နဲ့ဆို dog ကလည်း it's like a sheep to me okay okay ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ subject verb agreement ကိုကောင်းကောင်းနားလည်သွားပြီလို့ထင်ပါတယ်အဲ့တော့ကျွန်တော်တို့verb တွေမှာအရေးအကြီးဆုံးနဲ့ပေါ့နော်အရှုပ်ထွေးဆုံးအရှုပ်ထွေးဆုံးပဲပြောတာပါအဲ့တော့အဲ့ဒီအကြောင်းကိုလေ့လာကြည့်အောင်အဲ့အပိုင်းကိုလေ့လာကြည့်အောင်အဲ့ဒါဘာလဲဆိုရင် tense နေနော် tense နေဆိုတာဘာတွေလုပ်ဖို့အတွက် grammar မှာအနေရယူထားကြရလဲဆိုတော့သူတို့ရဲ့အလောက်ကကြတော့အချိန်ကာလတွေကိုဖော်ပြဖို့အတွက်နော်အချိန်ကာလပေါ့နော် tense ဆိုအချိန်ကာလပဲသူဘာသာပြန်မယ်ဆိုလို့ရှိရင်နော်အဲ့တော့အချိန်ကာလတွေကိုဖော်ပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ရိုးရိုးဒီ three main types of verb မှာဆိုလို့ရှိရင် present tense ရှိမယ် past tense ရှိမယ် future tense ရှိမယ် simple ပဲပေါ့နော် simple present tense simple past tense simple future tense အဲ့ဒါရှိမယ် present tense ဆိုလို့ရှိရင် verb 1 past tense ဆိုလို့ရှိရင် verb 2 future tense ကဘာလဲသူ့ရဲ့ပုံစံဘာလဲဆိုရင် were plus verb 1ပေါ့ generally အဲ့လိုကျွန်တော်တို့သိထားကြအဲ့တော့ကြည့်ကြအောင်အခုဒီမှာဆိုလို့ရှိရင်တော့အဲ့လိုရှုပ်ထွေးနေရတယ်အားလုံးပြီးသွားပါပြီဒီမှာတခန့်ရက်သွားပြီလို့ပဲပြောကြပါစို့ဗျာနော်ဟုတ်ပြီအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တကယ်တော့ tense က12မျိုးရှိတယ်ဒီ past tense မှာ၄ခု꿰ထွက်သွားတယ် present tense မှာ၄ခု꿰ထွက်သွားတယ် future tense မှာ၄ခု꿰ထွက်သွားတယ်ဘာလဲဆိုတော့ simple past tense past perfect tense past continuous tense past perfect continuous tense ဆိုပြီးတော့အဒီလိုမျိုးလေးတွေ꿰သွားတယ်ပေါ့ဗျာအသီးသီး၄ခု၄ခုစီ꿰တော့12ခုဖြစ်သွားတယ်ဆိုတော့အဲ့ဒါတွေကရှုပ်တာရှုပ်ထွေးနေတာကျွန်တော်တို့တကယ်တမ်းတော့အဲ့ဒါတွေအကုန်လုံးကိုသိစရာတော့မလိုပါဘူးအဲ့တဲ့ကတကယ်အရေးကြီးတဲ့ပုံစံတွေကိုသိရဆိုလို့ရှိရင်ပဲအင်္ဂလိပ်စာမှာကောင်းကောင်းမွန်မွန် fluent ဖြစ်ဖြစ်တော်တော်လလနဲ့ပြောရဆိုတဲ့ရေးတဲ့ဆက်သွယ်တတ်ဖို့ကမခဲရင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အခုဒီမှာတော့အကုန်လုံးကိုလေ့လာကြမှာဖြစ်ပါတယ်တကယ်တော့ verb 5 tense 5မျိုးလောက်ပဲရှိရပြတကယ်တော့
daily use usage မှာသုံးရတာကြောင့်လေ so အဲ့တော့ဒီမှာ present tense present ကိုပဲရင်သွားလိုက်မယ်ဒီအောက်ကိုပဲရင်တော့ကျွန်တော်တို့ကြည့်ကြပါစို့နော်အဲ့ဒါမှမဟုတ်အဲ့လိုတဖြောင်းနေမသွားမယ်အစားကျွန်တော်ဒီလိုသွားလိုက်မယ်နော်ဒီလိုရင်သွားလိုက်မယ်ဟုတ်ပြီအဲ့တော့ simple present tense present simple tense ရတယ် anyway အဲ့တော့ I study English ကျွန်တော်အင်္ဂလိပ်စာလေ့လာတယ်ဒါ verb 1လေးသုံးထားတယ်နော် past tense ကိုကြည့်ကြအောင် I studied English verb 2လေးသုံးထားရပေါ့နော်ဟုတ်ပြီ okay အပြီးတော့ simple future tense will plus verb 1သုံးအောင် I will study English ကျွန်တော်အင်္ဂလိပ်စာလေ့လာမယ်အနာဂတ်တစ်ချိန်ချိန်မှာပေါ့ဗျာအဲ့တော့ဒီမှာအဓိကသိရမှာဒီညားလေးကသူက time frame လေးတခုကိုဖော်ပြဖြစ်တယ်ဒီ point လေးကကျတော့ဒီ present လက်ရှိအချိန်ကိုပြောတာဖြစ်တယ်ဒါလေးကကျတော့ past tense ကိုပြောတာပေါ့နော် past အတိတ်ကအချိန်လေးကိုပြောဖြစ်တယ်ဒါကတော့ future ပေါ့ဗျာ future ကိုဖော်ပြတယ်အမှတ်သားလေးပဲထားပါစို့အဲ့တော့ဒီမှာကြည့်ကြည့်မယ် I study English ဒီနေ့လေးမှာနော် I study English ဒါလေး I studied English ဒီနေ့လေးမှာပဲI will study English အနာဂတ်အချိန်ချိန်မှာဟုတ်ပြီအဲ့ဆိုလို့ရှိရင် present perfect tense present perfect tense ဆိုပါလေဟုတ်ပြီ present perfect tense ဆိုပါလေဆိုတော့ तू ကဒီ past tense နဲ့ present ကို तू ကဆက်သွယ်ပေးထားတဲ့သဘာဝလေးတစ်စင်းလိုပဲနော် तू အတိတ်ကာလနဲ့ပစ္စုပန်ကိုဆက်သွယ်ပေးထားတာအဲ့ဒါ present perfect tense နော်အဲ့တော့present perfect tense ရဲ့ပုံစံလေးကိုအရင်ပြောလိုက်မယ်ကျွန်တော်အနေနဲ့အဲ့တော့ present ဆိုတော့ကျွန်တော်တို့ဘာကိုသုံးရမလဲဆိုလို့ရှင် verb 1ကိုသုံးရမယ်ဆိုတာတည်ပြီး perfect ဆိုတာ ਨੇ ကျွန်တော်အနေနဲ့ကျွန်တော်ចောင်းသားတွေကိုအများတမ်းမှတ်ခိုင်းတာကကြတော့ perfect လို့ပါလာပြီဆိုတာ ਨੇ ဘာပါလာမလဲဆိုလို့ရှင်ကျွန်တော် has တို့ have တို့ပါလာမယ်ပေါ့ဗျာဟုတ်ပြီအဲ့တော့ကြည့်ကြအောင်ခုနော subject verb agreement ਨੇ ဆိုလို့ရှင်ဒီမှာ i ရပါသုံးထားလဲ have သုံးထားတယ်နော်အဲတကယ်လို့ she ဆိုလို့ရှင်ကျွန်တော်has ဖြစ်မယ်ပေါ့နော် has h s has အဲ့တော့ဒီ i ကကျတော့ကျွန်တော်ချွင်းချက်ပေါ့ဗျာနော် i ရဲ့ you ရဲ့ချွင်းချက်ပေါ့ i we you they plural ဒီအောင်နဲ့ plural so i have studied english ကျွန်တော်အင်္ဂလိပ်စာလေ့လာထားတယ်အင်္ဂလိပ်စာလေ့လာထားတယ်ဆိုတော့ affect ကဒီ present အချိန်ထိသူ့ရဲ့အကျိုးသက်ရောက်မှုက present အချိန်ထိတက်ရောက်မှုရှိတော့မယ်တနည်းအားဖြင့်ပြောရမယ်ဆိုရင်အဲ့လိုခြေအနေမျိုးတွေမှာဆိုလို့ရှိရင်ကျွန်တော်တို့က present perfect tense ကိုသုံးရတာဖြစ်ပါတယ်။သူ့ရဲ့ form လေးကိုပြောရမယ်ဆိုလို့ရှိရင်တော့ has a plus verb 3ဖြစ်ပါတယ်။ပေါ့နော်။ဟုတ်ပြီ။ဒါ present perfect tense ။အပြင် past perfect tense ကိုတော့ကြည့်အောင်။ past perfect tense ဟုတ်ပြီ။ဒါတော်တော်များများအာလွဲတတ်ကြတဲ့ tense နေတဲ့စာ ਈ ပေါ့နော်။ past perfect tense ဆိုတာကျတော့ past ဆိုတော့သူအတိတ်ကာလ perfect ဆိုတော့ကျွန်တော်ပြောတဲ့ has တွေပါတော့has day have day had day ပါတော့မယ် past ဖြစ်တဲ့အတွက်သူက had နဲ့သုံးရတယ် whatever subject is singular or plural we only use had ကျွန်တော်တို့ subject ကဘာပဲဖြစ်နေပါစေ singular ပဲဖြစ်ဖြစ် plural ပဲဖြစ်ဖြစ်အနည်းငယ်ပဲဖြစ်ဖြစ်အများငယ်ပဲဖြစ်ဖြစ်ဒီ past perfect မှာတော့ had ကိုပဲသုံးဘာလို့လဲဆိုတော့ past ကို it is past အဲ့တော့အတိတ်ကာလဆိုတော့ကျွန်တော်တို့သူ့ရဲ့ပုံစံလေးရင်ပြောလိုက်မယ်ပေါ့နော်အဲသူ့ဟိုဟာကိုအရှင်းမရှင်းခင်မှာသူ့ဘယ်နေရာမှာသုံးလဲဆိုရင်မရှင်းခင်မှာပေါ့သူ့ရဲ့ပုံစံလေးကကျတော့ had plus verb 3ကိုသုံးပါတယ်နော် had plus verb 3ပေါ့ဗျာဟုတ်ပြီအဲကျွန်တော် verb 1 verb 2 verb 3 verb so verb 4ဆိုပြီးတော့ရှိမယ်အဲဒါကတော့ကျွန်တော်တို့ဒီ basic မှာသင်ခဲ့ပြီပေါ့နော်ဟုတ်ပြီအဲ့တော့ကြည့်ကြအောင်သူ့ရဲ့ form ကကျတော့ had plus verb 3အဲ့တော့သူ့ကိုဘယ်နေရာမှာသုံးလဲ past perfect ကိုဘယ်နေရာမှာသုံးလဲပေါ့ဗျာသူဘယ်နေရာမှာသုံးလဲဆိုတော့သူကအတိတ်မှာအဖြစ်ပြက်နှစ်ခုဖြစ်ပြက်ခဲ့ထားပါတော့ဒီ point လေးအဲဒီဒါအတိတ်ဒါအတိတ်ဒါဒါပစ္စုပန်နော်ကျွန်တော်တည်ပြီလားဒါလေးကပစ္စုပန်လေးဒီ line လေးကပစ္စုပန်လေးဒီ point လေးကနေဆွဲချတာလေ line လေးကပစ္စုပန်လေးအဲ့တော့ဒီဘက်ဘိုင်းကျတော့အတိတ်လေးအဲ့အတိတ်လေးကနေပြီးတော့နောက်ထပ်အတိတ်တစ်ခုထပ်ရှိအောင်မယ်အဲ့ဒါရဲ့နောက်ထပ်ပေါ့နော်ထားပါတော့အာကျွန်တော်2020အဲဆိုရင်2019အဲ2019ကနေ2020ကြာအဲ့လိုပြောမယ်ဆိုရင်ကျွန်တော်တို့ကဘာကိုသုံးရလဲဆိုရင်ဒီ past perfect ကိုသုံးရပါတယ်ဘာလို့အဲ့နေရာမှာ past perfect ကိုသုံးတာဖြစ်ပါတယ်အဲပြောမယ်နောက်ထပ်ပို့ပြီးရှင်းအောင်ပြောမယ်ဆိုလို့ရှင်
ကိုကအတိတ်ကာလမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်နှစ်ခုရဲ့အကြောင်းကိုပြောမယ်အဲ့လိုပြောပြီးတော့ဘဲဟာကဘဲဟာရဲ့အရင်ဖြစ်ပျက်ခဲ့တယ်ဆိုတာကိုကိုအနေနဲ့လဲခွဲခြားပြီးတော့ပြကျင်တယ်အဲ့ဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့ကဘာလို့သုံးလဲဆိုရင် past perfect ကိုသုံးပါတယ်ဒီမှာကြည့်ကြအောင် I had studied English ကျွန်တော်အင်္ဂလိပ်စာကိုလေ့လာထားခဲ့တယ်လေလာထားခဲ့တယ်ဘောနမြန်မာလိုပါလားပြမယ်ဆိုလို့ရှိရင်ဒီအတိတ်အချိန်မှာလေလာထားခဲ့တယ်သူကအတိတ်မှာကြံခဲ့ပြီနောက်ထပ်အဖြစ်ပြက်တစ်ခုရှိသေးတယ်အဲ့တော့အဲ့ဒါကိုကျွန်တော်ဒီမှာရေးပြပါမယ် He couldn't make a sandwich because he forgotten to buy bread. Okay, let's look. He couldn't make a sandwich because he'd forgotten to buy bread. He had go biora chapare. He had heat.အဲ့တော့ဒီမှာကြည့်ကြအောင် he couldn't make a sandwich သူ sandwich မုံကိုမလုပ်နိုင်ခဲ့ဘူးတဲ့ because ဘာကြောင့်လဲဆိုတော့ he had forgotten to မေ့သွားလို့ to buy bread ပေါင်မုံဝယ်ဖို့မေ့သွားလို့အဲ့တော့ဒီမှာဆိုလို့ရှိရင်အဖြစ်အပျက်နှစ်ခုရှိမယ်ဒီအပိုင်းလေးကတပိုင်းဒီအပိုင်းလေးကသူပေါင်မုံမေ့သွားတဲ့အပိုင်းလေးကတပိုင်းအဖြစ်ပြက်နှစ်ခုပေါ့နော်ပြီးတော့သူဆန်ဝစ်မုံကိုအဲမလုံနိုင်ခဲ့တဲ့အပိုင်းလေးကတပိုင်းအဲ့တော့သူ့မှာနှစ်ပိုင်းရှိမယ်ပေါ့ပေါင်မုံဝယ်ပေါင်မုံဝယ်ဖို့မေ့ခဲ့တဲ့အပိုင်းနဲ့ဆန်ဝစ်မလုံနိုင်တဲ့အပိုင်းအဖြစ်ပြက်နှစ်ခုရှိအဲ့အဖြစ်ပြက်နှစ်ခုမှာဘယ်အဖြစ်ပြက်ကအရင်ဖြစ်တာလဲဆိုတော့ပေါင်မုံဝယ်ဖို့မေ့တာကအရင်ဆုံးဖြစ်တာနော်အတိတ်ကာလမှာနှစ်ခုလုံးအတိတ်ကာလမှာဖြစ်တယ်เนาะဒီမှာ current သုံးထားတယ်ဒီမှာလည်း have plus verb 3ကိုသုံးထားတယ်အဲ့တော့အရင်ဖြစ်တဲ့ကောင်ကိုပို့ပြီးဝေးတဲ့အတိတ်ကိုကျွန်တော်တို့က past perfect tense လေးနဲ့ရေးပြရပါတယ်ပြောရပါတယ်ပေါ့เนาะအဲ့တော့ဒါကကျွန်တော်ဖြစ်ပျက်နှစ်ခုရှိတယ်ဒီဖြစ်ပျက်ကိုကျွန်တော်တို့ကဒီနှစ်ခုရှိတဲ့ဖြစ်ပျက်မှာပို့ပြီးတော့ဝေးတဲ့ဖြစ်ပျက်ဒီပစ္စုပန်ကာလနဲ့ပို့ပြီးတော့ဝေးတဲ့ဖြစ်ပျက်အရင်ဖြစ်ခဲ့တဲ့အဖြစ်အပျက်အတိတ်ကာလကဖြစ်ပျက်ခဲ့တာပဲနှစ်ခုလုံးကတော့အတိတ်ကာလကဖြစ်ပျက်ခဲ့တာပဲဒါပေမဲ့တော့ကျွန်တော်ရှင်းမယ်ဆိုရင် 2020 2020နဲ့ဒါပေမဲ့တော့2019ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့က2019 past 2019ကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်ကိုကျွန်တော်တို့ကဘာသုံးအဲ့လိုနှစ်ခုရှင်းပြီးတော့ပြောရည်ပေါ့ဗျာအဲ့လိုဆိုလို့ရှိရင်2019မှာကျွန်တော်တို့ have love part 3ကိုသုံးရမယ် past perfect tense ကိုသုံးရမယ်ပေါ့နော်ဟုတ်ပြီအဲ့တော့လောက်ဆိုရမလားဒီ2020မှာဖြစ်ပျက်ခဲ့တာကိုကျတော့ဘာလို့သုံးရမလဲ yoyo verb 2ကိုပဲသုံးရမယ်အဲအဲ့ဒါပေါ့နော်ဒါပေမဲ့နှစ်ခုလုံးအတိတ်မှာဖြစ်ပျက်ခဲ့တာကျွန်တော်အခု2024ဆိုတာဒါလေးက2024ဖြစ်မယ်ပေါ့နော်ဒါကျွန်တော်ရှင်းအောင်ပြောပြဖြစ်ပါတယ်ဒီနန်းလေးက2024ဒါက2020ဒါက2019အဲ့ဆိုရင်2019မှာဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်ကိုကျွန်တော်တို့ကဘာလို့သုံးရမလဲဆိုရင် have plus verb 3 past perfect ကိုသုံးရမယ်ပေါ့နော်ဒါခါလေးကြာရင်ကျွန်တော်ကအဲ့ဒီ past perfect ဒီ present perfect ဒီ future perfect ဒီအဲ့လို present continuous future perfect continuous ပါအဲ့လိုတွေပြောနေတာအထက်ကျွန်တော်ကဒီ have plus verb 3 form ကိုပြောလိုက်တာပဲကျွန်တော်ပို့ပြီးတော့တဘောကြာတယ်ဘာလို့လဲဆိုတော့အဲ့ဒါကလည်းမှတ်မှားတော့ပေါ့နော်အဲ့လိုမျိုးမှတ်မိနိုင်ရင်တော့အကောင်းဆုံးပေါ့ဗျာ okay အဲ့တော့ present perfect ကိုကြည့်ကြအောင် present perfect ဆိုတာကျွန်တော်ရှင်းတယ်ကျွန်တော်တို့အခုလက်ရှိအချိန်ထိအကျိုးသက်ရောက်မှုရှိနေသေးတာနော် present perfect ကဟာပြီ future perfect future perfect မှာဆိုလို့ရှိရင်သူ့ရဲ့ပုံစံလေးက were plus have plus verb 3 future perfect ဆိုတော့နော်ဟာပြီအဲ့တော့ဒီမှာဆိုလို့ရှိရင်သူကအတိတ်အချိန်ချိန်မှာလုပ်ပြီးနေလိမ့်မယ်အဲအဲ့လိုမျိုးပြောချင်တာအဲ့လိုမျိုးပြောချင်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာကိုသုံးလဲဆိုရင် future perfect ကိုသုံးပြရပါတယ်ပေါ့နော်အတိတ်တစ်ချိန်ချင်းတစ်ခုသတ်မှတ်ထားတဲ့အချိန်တစ်ခုတိကျတဲ့အချိန်တစ်ခုခုမှာကျွန်တော်တို့ကအဲ့ဒါကိုလုတ်ပြီးနေလိမ့်မယ်ဆိုပြီးတော့ကျွန်တော်တို့ပြောချင်တယ်ဆိုလို့ရှိရင်အဲ future perfect ကိုသုံးတယ်ပေါ့နော်ဟုတ်ပြီ
အဲ့တော့ future perfect ကဘယ်လိုစကားလုံးလေးနဲ့တွဲတတ်တော့ဆိုလို့ရှိရင်တွဲတတ်တာကတော့ by တို့ before တို့ at တို့ဒါမှမဟုတ်ရင်လည်း when တို့အဲ့လိုမျိုးလေးနဲ့တောင်းလေပုံမှန်ဘာလို့ဆိုတော့ तू ကအချိန်တစ်ခုပေါ်မှာမိခိုနေရလို့မလို့တခြားအချိန်တစ်ခုပေါ်မှာမိခိုနေရလို့မလို့ဘယ်အချိန်ကြာရင်တော့ဘာဖြစ်မလဲဆိုပြီးတော့ပေါ့နော်ဒီမှာတော့ तू က form လေးကိုပဲရေးပြထားပါပေါ့နော် I will have studied English ကျွန်တော်အင်္ဂလိပ်စာကိုလေ့လာပြီးနေလိမ့်မယ်အဲ့လိုမျိုးခံမှန်းလိုက်တဲ့ပုံမျိုးပေါ့နော် future perfect သူကဘိုင်းနဲ့တွဲတဲ့လို့ဆိုရင် by the time လို့အဲ့လိုမျိုးဒါတော့ကျွန်တော် example sentence နောက်တစ်ခုလေးရှင်းသွားအောင်ပြပေးပါမယ် by the time you read this I will have already left okay by the time you read this I will have already left will have plus verb 3ပေါ့နော်အဲ့တော့ဒီမှာကြည့်ကြအောင်ဖြစ်ပျက်တစ်ခုရှိတယ်သူစာကိုဖတ်တဲ့အချိန်နဲ့အမ်ထွက်သွားတဲ့အချိန်နဲ့ပေါ့နော်မင်းဒီစာကိုဖတ်နေတဲ့အချိန်ဆိုလို့ရှင်တော့ငါထွက်ပြီးသွားတော့ပြီငါဒီမှာမရှိတော့ဘူးအဲ့လိုဆိုပြောချင်တာအဲ့တော့ဖြစ်ပျက်တစ်ခုရှိရယ်စာဖတ်တဲ့အချိန်နဲ့သူစာကိုဖတ်တဲ့အချိန်နဲ့ဒီထွက်သွားတဲ့အချိန်နဲ့ပေါ့နော်အဲ့လိုဖြစ်ပျက်တစ်ခုမှာဆိုလို့ရှင်ရင်ဒီမှာအဲဇာတ်လေးနောက်ထပ်သွားကြည့်အောင်အဲ့ဒီမှာ present ပေါ့နော် present ကနေတော့လမ်းပြောတာ future အနာဂတ်ကာလတစ်ချိန်ချိန်မှာသူစာကိုဖတ်နေတဲ့အချိန်စာကိုဖတ်နေတဲ့အချိန်ဆိုလို့ရှိရင်သူထွက်ပြီးသွားတော့ပြီသူမရှိတော့ငါမရှိတော့ဘူးအဲ့လိုမျိုးပြောချင်တာနော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့က will have plus verb 3ကိုသုံးပါတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒီ simple past tense simple future tense simple present tense simple future tense ဒါတွေကိုရပြီအပြင် past perfect tense present perfect tense future perfect tense လည်းရပြီအဲ့ဆိုနောက်ထပ်6ခုကျန်နေအဲ့တွားကြည့်မယ်အဲ့တော့ present continuous ကနေတွားကြအောင် present continuous ဆိုတော့လက်ရှိအချိန်မှာဖြစ်ပျက်နေတာ present continuous continuous ဆိုတာဆက်လက်လှုပ်ဆောင်တာပဲကျွန်တော် continuous ဆိုတော့သူဆက်ပြီးတော့သွားရနေတာပေါ့နော်ဒီမှာဒီများလေးရပြတာလက်ရှိအချိန်မှာ present မှာ I am studying English ကျွန်တော်အင်္ဂလိပ်စာလေ့လာနေတယ်ဒါဆိုလို့ရှိရင်သူကခုလက်ရှိအချိန်မှာပဲလုပ်နေတာပေါ့နော်အဲ့ဒါက continuous present continuous နဲ့ပတ်သက်ပြီးတော့သိပြီးတော့ပြောစရာမရှိဘူးပေါ့နော်သူလုပ်နေတာပဲဒီအချိန်မှာလုပ်နေတာပဲအဲ့ဆိုလို့ရှိရင်သူကတော့ amsa plus verb ing အဲ့ဒါကိုတော့မှာတယ် amsa ကတော့ she is subject verb agreement ပေါ့နော်အဲ့ဒါကိုချက်ကြည့်ရမှာပေါ့ဟုတ်ပြီ as a past continuous past continuous ကလည်းရှင်းတယ်အတိတ်ချင်းချင်းမှာလုပ်နေခဲ့တာ I was studying English ကျွန်တော်အင်္ဂလိပ်စာကိုလေ့လာနေခဲ့တာအတိတ်ချင်းချင်းမှာပေါ့နော်အဲကျတော့သူကအတိတ်မှာ ongoing ဖြစ်နေတာပေါ့နော်အဲ့ဒါကတခြား action တစ်ခုခု interrupt မရှိဘဲနဲ့ဇက်တိုက်ဖြစ်နေခဲ့တာအဲ့လိုမျိုးဟာကိုပြောချင်တယ်ဆိုလို့ရှိရင် past continuous tense ကိုသုံးပါတယ်တနည်းအားဖြင့်ပြောရရင်တော့သူရဲ့ formula က was were plus verb ing နောက်တစ်ခု future continuous ကကျတော့ will be plus verb ing ဒီမှာ be လေးပါလာတယ်နော် will be plus verb ing အနာဂတ်တစ်ချိန်ချိန်မှာအဲ့ဒါကိုလုပ်နေလိမ့်မယ်အဲ့လိုမျိုးပြောခြင်းနဲ့ဆိုလို့ရှိရင် future continuous tense ကိုသုံးနေအဲ့တော့ future တွေအကြောင်းပြောပြီးဆိုလို့ရှိရင်သူက specific time လေးတစ်ခုခုပေါ့နော်အဲ့လိုမျိုးလေးလိုတက်လိုတက်တယ်ပေါ့နော်သူအနာဂတ်အကြောင်းပြောပြီဆိုလို့ရှိရင်အဲ့လိုအချိန်တစ်ခုခုအတိကျတဲ့အချိန်တစ်ခုခုလိုတက်လိုအပ်တတ်တယ်ပေါ့နော်ဒီ simple future နဲ့ future continuous tense နဲ့ဘာကွာလဲဆိုလို့ရှိရင် future continuous tense ကပို့ပြီးတော့ဖြစ်နိုင်ခြင်းရှိတာမျိုးသေချာတာမျိုးပို့ပြီးတော့သေချာတာမျိုးအဲ့ဒါမျိုးကိုသုံးတဲ့အခါမှာဒီ future continuous ကိုသုံးပါတယ် future simple ကတော့သိပြီးတော့မသေချာဘူးပေါ့ဗျာ I was study English အဲ့ဆိုရင်သိမသေချာဘူးသူတူရဲ့အတန်းမှာတိတ်မသေးကြဘူးတေချာမှုတိတ်မပါဘူး I will be studying English အဲဒါဆိုလို့ရှိရင်တော့သူအင်္ဂလိပ်စာကိုလေ့လာမယ်ဆိုတာပို့ပြီးတော့ certain ဖြစ်တဲ့အတိတ်ပဲလေပါတယ်ပေါ့နော်ဖြစ်နိုင်ချေပို့ပြီးတော့ရှိရပေါ့နော်အဲ့တော့ထားပါတော့ by this time tomorrow I will be studying English မနေ့ပြန်ဒီချိန်လောက်ဆိုရင်ကျွန်တော်အင်္ဂလိပ်စာလေ့လာနေလောက်ပြီလေ့လာနေပြီအဲ့တော့အဲ့လိုအချိန်တစ်ခုဟိုအတိတ်ကြပါတဲ့ဟာမျိုးဆိုလို့ရှိရင်ဒီ future continuous tense ကိုသုံးရတတ်ပါတယ်ပေါ့နော် okay ဒါဆိုလို့ရှိရင်ဒီ continuous မိုင်းနေလဲကျွန်တော်တို့နေနားလည်သွားပြီလို့ထင်တယ်အဲ့တော့ present perfect continuous ကိုသွားကြည့်အောင်
present perfect continuous ကကြတော့အော်ဟုတ်ပြီကျွန်တော်ဒါလေးမပြောလိုက်အောင်ခုန perfect တွေပါတယ်ဆိုလို့ရှိရင် has have had အဲအရာတွေပါတယ်ဆိုပြီးတော့အဲအရာတွေပါပြီပေါ့ဗျအဲ့လိုပဲအဲ့လိုပဲမှတ်ခိုင်းလိုက်တယ်ပေါ့နော်အဲ့တော့ continuous မှာဆိုရင်ရောဆိုလို့ရှိရင်ကျွန်တော်တို့က verb ပါလဲဆို continuous ဆိုရင် verb ing ပါတယ်ဘာလို့ဆို continue လုပ်တယ်ဆက်ပြီးရောလုပ်တယ်ဆိုတော့ကျွန်တော်တို့ကနေသည်ဆိုတဲ့verb လေးပါအောင်အဲ့ကျွန်တော် verb ing ပါမယ် present ဆိုတော့ဒီမှာရှင်းတယ် present ဆိုတော့ am is are verb ing past ဆိုတော့ရှင်းတယ် was were verb ing future ဆိုတော့ were plus verb ing ဒါပေမဲ့ were plus verb ing ဆိုတာမရှိတော့ကျွန်တော်ဂျားထဲမှာ be လေးထည့်ပြရတယ် will be plus verb ing ဆိုပြီးတော့ဖြတ်သွားတယ်ပေါ့နော် okay so let's continue to the present perfect continuous ပို့ပြီးရှုပ်လိုက်ပို့ပြီး tricky ဖြစ်လိုက်နော်အဲ့တော့ present perfect continuous present perfect continuous ကဘလိုခြေနေတွေမှာသုံးလဲပေါ့နော်အဲ့တော့ form အဲ့ဒါကိုအရင်မပြောခင် form လေးကိုရင်ကြည့်ကြည့်အောင်သူကကြတော့ has plus been plus verb ing ဖြစ်သွားတယ်နော် present perfect continuous ဆိုတော့ perfect ပါတယ်ဆိုတော့ကျွန်တော်ပြောရတဲ့အချိန်ပဲပါတော့မလဲဆိုရင် has တွေပါလာတော့မယ် has have တွေပါ has had တွေပါလာတော့မယ် present ဖြစ်တဲ့အတွက် have ကိုသုံးထားတယ်ပေါ့နော်ဒီမှာရှေ့က subject က i ဖြစ်တဲ့အတွက် have ကိုသုံးထားတယ်ဒါ perfect လည်းပြီးသွားပြီ present လည်းပြီးသွား continuous ဆိုတော့ဘာပါမလဲဆိုရင် verb ing ပါမယ်ဘာလို့ဒီကြားထဲမှာတော့သူက been လေးထည့်ပေးထားတယ်ပေါ့ဗျာသူကဟုတ်ပြီအဲ့တော့ been လေးကဘာလို့ထည့်လဲဆိုရင်သူက auxiliary verb တွေအဲ auxiliary verb လေးတွေကထည့်ပေးရတယ်ပေါ့နော်အဲ့တော့ကြည့်ကြည့်အောင် auxiliary verb တွေ linking verb တွေပြီးတော့ verb to be တွေဒါတွေကတော့ကျွန်တော်တို့ modal verbs တွေဒါတွေက basic ထဲမှာပါရပေါ့နော်ဟုတ်ပြီဒီမှာကြည့်ကြအောင်အဲ့တော့သူ့ရဲ့ပုံစံလေးက has plus been plus verb ing သူကဘာกว่าလဲ present perfect နဲ့ present perfect continuous နဲ့ဘာกว่าလဲဘာกว่าလဲဆိုတော့ဘာမှမกว่าပါဘူးဘာမှမกว่าဘူးဆိုဘာလို့ခွဲထားလဲပေါ့နော်ဘာလို့ခွဲထားလဲဆိုတော့သူက emphasize လုပ်တဲ့နေရာအသာပေးပြီးတော့ပြောတဲ့နေရာမှာကျွန်တော်သူကกว่าသွားတယ်အဖြစ်အပျက်တစ်ခုကိုဖြစ်ပျက်တစ်ခုကသူကနှစ်ခုခွဲထားတယ်ပေါ့နော်သူ့ရဲ့အကျိုးအရလက်ကိုပြောကျင်တာလားတခုလုံးလိုက်လို့ဖြစ်လာတဲ့အကျိုးရလက်ကိုပြောကျင်တာလားဒါမှမဟုတ်ရင်အဲ့ဒီလုံနေတာကိုပြောကျင်တာလားအဲ result နဲ့ activity ပေါ်မှာမူတည်ပြီးတော့သူကကြွားသွားပါတယ်အဲ့တော့ကျွန်တော် example sentence လေးနှစ်ခုထပ်ပြီးတော့ပြောပြပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင် you have ဒါတော့ youth လို့အသံထွက်တယ်ဘာလို့ youth ဆိုပြီးတော့အသံထွက်တယ်ကျွန်တော်ဒီမှာတော့ you have ဆိုပြီးတော့ထွက်ပေးပါမယ်ဒါလည်း contraction form လေးဘာလို့ contract လုပ်ထားတယ်ချုပ်ထားတယ်ပေါ့တယ် you've cleaned the bathroom it looks lovely အဲ့တော့ဒီမှာဆိုလို့ရှိရင်သူက has a plus verb 3ဆိုတော့ကျွန်တော်ဘာကိုသုံးထားလဲ present perfect simple ကိုသုံးထားတယ်ဘာလို့ဟုတ်ပြီ I've been gardening it's so nice out thereဟုတ်ဒီမှာဆိုလို့ရှိရင် has a plus been plus verb ing ကိုသုံးထားတယ်သူကဘာလဲဆိုရင် present perfect continuous ဟုတ်ပြီအဲ့တော့ဒီနှစ်ခုဘာกว่าလဲဘာกว่าလဲဆိုလို့ရှိရင်ဒီပထမတစ်ကြောင်းမှာကျွန်တော်သူကဘာကိုအောင်ဆိုင်လဲဆိုတော့ result ကိုအောင်ဆိုင်တယ် you've cleaned the bathroom နင်ဒီရေချိုးခန်းကိုဟွာလုပ်ထားပါပဲပေါ့နော်တန်ရှင်းထားပါပဲ it looks lovely ချစ်စရာကောင်းလိုက်တာနော် it looks lovely တန်ရှင်းသွားလို့ပေါ့နော် it looks lovelyI've been gardening. Oh, ဒီမှာဆိုရင်လေ့ရှင်တော့ तू က has a blah been blah verb ing ကဘာကို i on site တောင်းဆိုတော့ तू က activity ပေါ် i on site တာ तू လှုပ်ဆောင်နေတဲ့အလုပ်တစ်ခုပေါ်ပြောခြင်းနေဆိုလို့ရှင်ကျွန်တော်တို့က has a blah been blah verb ing ကိုသုံးနေလှုပ်ပြီးလို့ရလာတဲ့ရလက်ပေါ့နော်အဲ့ဒီရလက်ကလည်းဒီ present အချိန်မှာအကျိုးသက်ရောက်မှုတစ်ခုရှိနေသေးရဲ့ဆိုလို့ရှင်ကျွန်တော်တို့ဘာကိုသုံးလဲဆိုရင် present perfect simple ကိုသုံးနေနော်ဒါဆိုလို့ရှိရင်ဒီနှစ်ခုကိုရှင်းမယ်ထင်တယ် present perfect simple ကကြတော့ result ပေါ်အောင် site တယ်ဒီကောင်လေးက result ပေါ်အောင် site တယ် result ပေါ်နော်ကျွန်တော်ဒီမှာ r လို့ရေးလိုက်မယ်ဒီကောင်ကကြတော့ဘယ်မှာအောင် site လဲဆိုတော့ activity မှာအောင် site တယ်လုပ်နေတာလုပ်နေတာကိုအောင် site တယ်ဒီကောင်ကကြတော့ result ပေါ်အထူးအသာပေးဖော်ပြခြင်းတဲ့အခြေအနေဒီမှာသုံးတာဖြစ်ပါတယ်အဲ့တော့ I have been studying English ကျွန်တော်အင်္ဂလိပ်စာကိုလေ့လာနေတာပေါ့နော်အဲ့လိုအတိတ်ပဲဖြစ်တယ်သူကဒါ activity တွေပေါ်မှာ I on site တယ်ပေါ့နော်အခု
လုပ်နေတဲ့အခြေအနေပေါ့နော်ဟုတ်ပြီ I have been studying English ဘယ် past perfect continuous ကိုကြည့်ကြအောင် past perfect continuous I had been studying English ကျွန်တော်အင်္ဂလိပ်စာကိုလေ့လာနေခဲ့တာဟောဒါတော့ရှင်းနေအတိတ်တစ်ချိန်မှာလေ့လာနေခဲ့တာမျိုးတုံးတဲ့အချိန်မှာတုံးတယ်ပေါ့နော် I had been studying English I will have been studying English လေ့လာနေမှာပဲ I will have been studying English future continuous sorry future perfect continuous မှာဆိုလို့ရှိရင်ကျွန်တော် I will have been studying English well has a plus been plus verb ing ဖြစ်သွားတယ်ပေါ့နော်ဟုတ်ပြီအဲ့မှာဆိုလို့ရှိရင်ကျွန်တော် well has ကတော့မရှိတော့ဘူးနော် she will have been အဲ့မှာ has she will has been ဘာလို့မရှိတော့ have ပဲတော့မယ်ပေါ့နော်ဟုတ်ပြီ okay အဲ့ဆိုလို့ရှိရင်ဒီ tense နှမျိုးလုံးကိုရမယ်ထင်တယ်ဒါဆိုရင်တော့ကျွန်တော်တို့သင်ခန်းစာကတော့ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲအဒီမှာကျွန်တော်တို့ဒီအဓိကအနေနဲ့ပေါ့နော် subject verb agreement တွေအကြောင်းပြောခဲ့တယ် tense တွေအကြောင်းပြောခဲ့တယ်ပြီးတော့ regular နဲ့ irregular verbs တွေကဘာတွေလဲဆိုတာကိုကျွန်တော်တို့ပြောခဲ့ကြပါတယ်အဲ့တော့နောက်ဆုံးအပိုင်းနေ sentence တွေကို correct verb usage နဲ့ construct လုပ်ကြည့်အောင် exercise လေးတစ်ခုလုပ်ကြည့်ကြမယ်ပေါ့ဗျာဒါလေးကိုဒီ exercise လေးကိုဘာလုပ်ရမလဲဆိုလို့ရှိရင်အဲဒါလေးကို pause video လေးကို pause လုပ်ပြီးတော့ဒီ10ချောင်းရှိတယ်ဒီ10ချောင်းကိုအဲဒီမှာပေါ့နော်သူရဲ့ instruction လေးကိုဖတ်ပြီးတော့လုပ်ကြည့်ပါဒါဆိုလို့ရှိရင်အဲကျွန်တော်အဖြေတွေကတော့ profile လုပ်ပေးမထားတော့ဘူးဒီထဲမှာပြပေးမထားတော့ဘူးပေါ့နော်အဲဒါလေးကိုလုပ်ကြည့်ပါလုပ်ကြည့်ပြီးတော့ comment မှာအဲလာပြီးတော့ထပ်ပါပေါ့နော်အဲထပ်ထားတာလေးကိုကျွန်တော်တို့အနေနဲ့ကြည့်ပေးမှာဖြစ်ပါတယ်အဲတော့အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ် lesson video တွေအများကြီးမှာထပ်ပြီးတော့ဆုံတွေ့ကြပါဦးမယ်